โมตัสสะภะคะวะโตอะระหะโตธัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตธัมมาสัมพุทธัสสะติกไม่ทบมิมีไม่ทบผิวผิวหนุข้าวงาพโมตกายุผิวเรอเพดิเรลาลุยะเรลุอัตเต็มผิวก่อนมาคุมาเที่ยวแท้ชินรวมยันหนังไงมาเจ้าหนึ่งยินดีข้าวไม่ได้แน่ตวีก็ mindful compassion for adaptability adaptability ค่ะเขาบอกตุกทักกันนะอันใดบอกตุยาวพูดอันใดก็ compassion instrument ก็ compassion อัตองจิวามะ transport เตยบุษงเอกะ compassion ตุสาลีบานะเปียวเย adaptability สระadapt เนี่ย adapt เนี่ยมา culture คู่แท้มาเรามาเนี่ย adapt เนี่ยพอมองดูพอพาร์เรลเลตเนี่ยมีบาร์เรลเลตเปลี่ยนเลยนะชีมีบาร์เรลเลตเนี่ยพอมองดูเลตเปลี่ยนเลยนะชีแล้วคือคลีดเลตเปลี่ยนเลยไอ้เปลี่ยนเลยเอ็มลูจี้ adapt มาเล่าไหนมูสุยด้วยจงปูชีแต่ลูจีอ่ะแต่ไม่รู้ไหนกะเลี้ยไหนสกาบโยราจัดมาเลยพงเอ๋ยทัพเพตกะเลี้ยเที่ยวเองแล้วมาอีเลวปีเด็กบ่เขามาจ้างเด็ดมาจ้างเด็ดจ้างปีเห็นน้องจ้าเนี่ยมันน่ะไปเห็นน้องจ้าเราแม่เนี่ยเอาสโลห์มาจีดะไม่รู้เหรอเรียนเด่นเนี่ยกะเลเด่นเนี่ยดูดาวอินเตอร์เนชั่นแนลสกูลตัวอะไรกะเลเนี่ยยังงงใจยาวหรืออภัยเนี่ยสกาวเจ้าเหรอเซมเนี่ยเราส่วนตัวสกามยาเสียเซมเนี่ยเราไปสกามมยาเวเนี่ยจูสกาวเจ้าเนี่ยถ้าภาพชีวิตลูกชิดาของสู่ generation gap กว่าอะไรป่าเลยน่ะเดียวเนี่ยเดียวปนุตัวไอเดียก็ไอเดียแต่อเพเนตตาตัวเซมโฮอเพเนตตาตาเรามาตัวไอเดียก็ไอเดียอันไหนอยู่ที่ไหนตากันเลยตัวไอเดียมันอเพเลยตัวไอเดียมันตัวไอเดียมันทำอยู่เลยดิอเมจาร์มันอเมเนตตาอเมเนตมีจาร์มันทายแล้วใช่ไหมภาษาลุลุพินธนาดงสโร่ the source of culture สักหนึ่งพวกนู้นยินจิมุยเย่ source ข้ามอะไรเช่นนี้แหละเช่นพวกนู้นยินจิมุยเย่ source ข้ามไม่ดูพวกนู้นมีมาจ้างตัวอะไรสักอย่างกะเลียดีอะin the nation so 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 is come to do ตะเนี่ยมาปังก้าวมาพ่อพ่อว่าที่ culture เนี่ยปะทะแต่พันธุ์เนี่ยทุกข์ก็ moderate look at culture ตรงอ่ะซาซาแรงล่ะลาเตเนี่ยลูกเนี่ย culture ก็ค่ะ narrow definition ไม่ผิดญาติมาอินจิหมดจะไปรู้ပြောล่ะเราทีโลโยคีวุฒิเนี่ยทีโลทำไมเนี่ยถ้าပြောတာล่ะ this included ถ้าได้ป่ะถ้าแม้ตีหาตะคู่ไปสวยเนาะตัวไอ้หันจีนตัวไปกะเลนี่ clash ลงไปสิမြန်မာဗုဒ္ဓဘာသာရဲ့ identity อ่ะပါပြောတာတော့ထေရဝါဒ identity อ่ะပါပြောတရားတွေသူတို့ရဲ့အကြောင်းမသိပြီမသိပြီပဲနဲ့မိဘနဲ့
ုံးဖွားတွေဒီ culture တက်မှန်နေတယ်။ကလေးတွေဒီ culture တက်မှန်မနေအောင်ဒီ culture နားလည်ဖို့အတွက်သူတို့ကို support လုပ်ပေးမယ့်လူမျိုးရှိဘူးဆိုရင်မိဘတွေနဲ့ကလေးတွေနဲ့စကားပြောဖို့သူကဝေးသောဖို့ပဲရှိတယ်။ဒါကြောင့်ဒီဟာကိုဒီအမေတွေနဲ့တွေ့တဲ့ဟာဘုံက forum တစ်ခုအနေနဲ့အစ်စ်ထမှာမြင်တယ်။ဒီ forum ရှိမှအမေရိကန်လည်းပဲဟိုအချင်းချင်း support လုပ်နေတာပေါ့။နောက်တစ်ဖက်ကလည်းပဲကလေးတွေကိုလည်းပဲ support လုပ်နေ။မိဘကလည်းအများအားမှန်တာမရှိဘူးလေ။သားသမီးလည်းအများအားမှန်တာမရှိဘူး။ဆရာသမားလည်းအများအားမှန်တာမရှိဘူး။ရှေ့နေလည်းအများအားမှန်တာမရှိဘူး။ဆရာဝန်လည်းအများအားမှန်တာမရှိဘူး။တနည်းအားဖြင့်ဘုံမောဘန်ကောက်မှာ endoscopy သွားလုပ်တော့ကပီးရဆရာတရားဆရာတရားတောက်ပါဆိုအေးဟိုကန်ဆာလန်ပေးတယ်လေပြပါဘုမတိုးစ်တည်တယ်ဟိုဆရာဝန်တွေအဆုံးဖြတ်ကိုတယောက်ကဟိုမီလီဂရမ်နဲ့ဆိုင်ပေးမယ်ဟိုတယောက်က40ပေးမယ်နောက်တယောက်ကအာ30တခါလေ15ကိုနှလုံးပေးမယ်ဒါမျိုးလေးတွေပေါ့အဲ့ဒါကဆရာဝန်တွေရဲ့ judgment လေစာအုပ်ကအဲ့ဒါတွေပြောမထားဘူးဟုတ်တယ်မလားဆရာကသူအတွေ့အကြုံနဲ့သူပြောရတာအဲအမေတွေလည်းပဲအတွေ့အကြုံနဲ့ဟို international school သွားတဲ့ကလေးတွေကိုဘယ်လိုဟိုစားရှာမယ်ထိန်းသိမ်းမယ်ဆိုပြီးတော့ textbook မရှိဘူးလေ menu မရှိဘူးလေလက္ခဏာမရှိဘူးမရှိတဲ့ခံကြတော့ဒီလို group မရှိဘူးဆိုရင်မိဘလည်းခဲတယ်ကလေးတွေလည်းခဲဒီ international school ကတော့ positive ဖြစ်တယ်ဘုံမော positive ဖြစ်တယ်လို့ယူဆတယ်မိဘလည်း positive ဖြစ်တယ်ယူဆတော့ကလေးတွေကိုအိုက်ပို့ positive ဖြစ်တယ်ဒါပေမဲ့ဘုံမုံတို့ကဒီနိုင်ငံတစ်ခုအနေနဲ့ဒီစနစ်ကိုလက်ခံဖို့အတွက်လေဘုံမုံကအဆင်သင့်မဖြစ်ဘူးလူအပ်တာတော့ဟုတ်တယ်ဒါပေမဲ့လက်ခံဖို့တစင်တယ်မဖြစ်ဘူးဟဲ့တယ်စင်တယ်မဖြစ်ဘူးစင်တယ်မဖြစ်တာကဥပမာဟိုအခုတော့မသိဘူးတခါတော့ဟာဟိုလူကြီးနဲ့စကားပြောမိတာလေ international school နဲ့ပတ်သက်တဲ့ဥပဒေတွေတော့ကျန်းမာနာမရှိသေးဘူးဟုတ်တယ်အဲ့ဒါကိုပြောတာပုံမှန်ကဘော ready မဖြစ်သေးဘူး။နောက်တစ်ခု international school ကဘာတွေသင်တယ်။သူတို့ way of thinking ကဘာရှိတယ်။သူတို့ tradition ကဘာတွေရှိတယ်။ education culture တို့ရှိတယ်လေ culture တကူ။အဲ့ဒါကိုဖော်မတော့ဒီမှာ well informed ဖြစ်ဘူး။ဘာပြောဆိုတော့ literature တွေလည်းမရှိဘူးဖော်မတော့ဟိုအလွယ်တကူအလွယ်တကူဖတ်နိုင်ဖို့အလွယ်တကူဟို update လုပ်ဖို့ဆို information တွေလည်းမရှိဒီလိုပဲမြေဆန်းခရမ်းပြိုးနဲ့မြေဆန်းခရမ်းဒီလိုပဲမိဘတွေကကလေးကိုယ့်ရဲ့ကလေးတက်ကူရောက်ပါလို့မြေဆန်းခရမ်းပြိုးနဲ့အရင်တစ်ခေါက်တော့ပဲဘာဖြစ်လို့အရေးကြီးတယ်လို့ဒီ forum အရေးကြီးတယ်ဘုံပြောချင်တယ်ဆိုEnglish ka agent of change nation agent of change jaung lai mo tu a myan phit de buddha khe kriya sa pi lo pyo de jaung le de so de sa ka lo mo pa li lo viparina ma lo viparina ma na chi de jaung le da ti jaung le de tabawa taya ne jaung le tabawa taya ko ko wa na le pi lo tu jaung le mu ne လိုက်လျောညီထွေဖြစ်အောင်နေနိုင်မှာဒီပြောင်းလဲမှုကိုကွန်ထရိုးလုပ်တယ်ပြောင်းလဲမှုပေါ်မှာကိုက impact ရှိတယ်ပြောင်းလဲမှုကလည်းပဲကိုပေါ်မှာ impact ရှိတယ် impact ရှိတယ် iPhone နေ Samsung နဲ့ကိုင်းတဲ့ကိုအနန္တဘာပေါ်လာတယ်အဲဒါ impact ဖြစ်တယ်ဟုတ်တယ်မလား impact ဖြစ်အဘူဇာပြောင်းလဲတာ impact ဖြစ်လာတယ်ခ
ထီးသွားတာ impact ဖြစ်လာတဲ့အကြောင်းလဲပေါ်လာတယ်စီးပွားလုပ်ပုံလုံးကြီး impact ဖြစ်လာတယ်အဲဖျားဘူးသွားတာတွေဟောလီသွားတာတွေအဲ့ဒါတွေအကုန်လုံးကအပြောင်းလဲတွေဖြစ်လာ impact ဖြစ်လာဒီအပြောင်းလဲကိုဘယ်သူမှလုံးဝ control မလုပ်နိုင် total control မရှိဘူးမြတ်စွာဘုရားရဲ့ wisdom ကဒီကြောင်းလဲမယ်ဆိုတဲ့ဟာကိုကြိုတင်မျှော်လင့်တာကြောင်းလဲတာကိုကြောင်းလဲတဲ့နေရာမှာဘယ်ဘက်ကိုကြောင်းလဲတယ်ဆိုတာအဲ့ဒီနေရာမှာကို choice ရှိတာတယ်အများကြီးတယ်အများကြီးရွေးချယ်ဖို့အများကြီး choice ရှိတယ်နိုင် choice ရှိအဲ့တော့ agent of change အကြောင်းပြော agent of change ဆိုတာကကြောင်းလဲမှုရယ် agent ကကြောင်းလဲမှုရယ်ကြောင်းလဲမှုကိုဖြစ်ပေါ်စေတဲ့အုပ်စုတစုဘုံတို့ဒီနှစ်30အတွင်းမှာနိုင်ငံမှာသွားပြီးတော့ပညာသင်တဲ့တန်ခါတော်ကြီးညာလာတယ်အိုင်ညာလာတယ် now PhD နဲ့ MA ပွဲနဲ့ PhD ပွဲနဲ့အဲ့ဆရာလည်းညာလာအဲ့တော့ agent of change တခုပဲတော်စု agent of change နောက်စီးပွားရေးဖွင့်လိုက်တယ် open market economy ဒီဟာကလည်းပဲ agent of change တခုပဲဟောဘုန်းတို့နိုင်ငံစပြီးတော့ key ထွက်တော့passport တက်တန်းကတလားပဲရှိဟုတ်တယ်တလားပဲရှိနိုင်ငံမှနေပြီးတော့ passport တက်တန်းပြန်တိုးမယ်ဆိုရင်လည်းဟိုအတိုင်းဟောတိုးလို့မရဒီကိုပြန်ပို့ရတယ်တိရင်ကမှနေတော့ဆိုရင်ဘုံဘုံရှင်းလာ overstate တော်သေးတယ်ဒီတိုင်းဘယ်သူမှလာမပြောလို့ဟုတ်တယ်မလားကိုယ်နဲ့ဒီတိုင်းပဲကြောင်းတက်အဲ့ဒါပြီးဆုံးသွားတိုးရနေကြတော့ခါရဲရွတ်လဲရတဲ့ပြေးတယ်ရွတ်သွားရွတ်ပြေးတယ်ရွတ်သွားimmigration controller ဆိုတဲ့အခန်းအခန်းရှိတယ်။သူတို့ကမှလက်မထိုးပေးတယ်။ဟိုသားဆောင်နေတယ်။ကိုယ်လည်းရောက်ဖို့အတွက်စောင့်ပြီးတော့တခါတည်းသူပြေးကြည့်ယူပြီးမြေတားတွေပို့ပေး။အဲဒါရကအခါတည်း။ဘယ်ဟာမြန်မာပြည်ဟုတ်တယ်ဆရာတော်တည်လား။ဆရာတော်စခွန်ချင်းတည်။မာစီဆရာတော်ပြောတယ်။အဲဒီမာစီဆရာတော်ကြောင့်ပြောတော့ဘုံမော overship ရှိမှန်းလို့သူမသိဘူးလက်မထိုးပေးတယ်။တယ်နောက်ပြီးတော့အဲတော့ပါစပို့ထဲမှာသုံးနိုင်ငံလောက်ပဲရေးထည့်ပေးတယ်။သုံးနိုင်ငံ၊ငါးနိုင်ငံအဲ့ဒါပဲရေးထည့်ပေး။အခုရှိသေးတယ်။ပြည်နာဆရာတို့ကြီးမနေ့ကပြောင်းနေမှာပြည်နာဆရာကြီး။ပါစပို့ဆောင်တယ်သုံးနှစ်ကျော်။သုံးနှစ်ကျော်။နိုင်ငံဖန်သွားပြီကိုဟိုမှာပြည်နာမှာရှိတဲ့မြန်မာကျောင်းကဆရာတို့လည်းပဲအမလာသေးဘူးလားဟောဖို့ငါအသက်ကြီးပြီငါဗျာနေသေးမယ်ဆိုတော့မသိဘူးကွာတစ်ချိန်လုံးမေးနေအဲ့ဒီ၃နှစ်အတွင်းမှာဘယ်သူမှဘာဆိုမရှောက်ရှောက်တာဒီစားတော့တပါးပဲရှိဘာကြောင့်ရှောက်ရဲအောင်ဆိုတော့ဒီမတိုင်ခင်ဘယ်မှာတာသွားပြုတ်ခဲ့ဆိုကိုကိုကျွန်းတာပဲဖြစ်လို့၃နှစ်ကြာမှာလားအဲ့တော့အပြောင်းလဲကသူကနေရာတိုင်းမှာရှိအဲ့ဒီအပြောင်းလဲကဖုံးဖုံးတို့ရဲ့ဘဝကိုသူက impact ရှိအများကြီး impact ရှိဒီအခုကတော့လူတိုင်းအသုံးပြုနေတာပေါ့ဒီ internet www သုံးခု world wide web ဒီဟောက်ဒီထွင်းနဲ့ကျောင်းသား Oxford မှာကွန်ပျူတာကျောင်းသားလုပ်တဲ့ချိန်တုန်းကွန်ပျူတာကသူကအရန်ရှာတာအဲ့ဒီအောင်စတဲ့ဘူးကွန်ပျူတာမသုံးရမယ့်အချိန်မှာသူသွားသုံးလို့သူကို6လလားတစ်နှစ်လားမသိဘူးကြောင်းရဆိုင်ခံအခုကျတော့တကဘာလုံးကိုအပြောင်းလဲဖြစ်အောင်လုပ်ပေးနေတာဒီတိုင်းမဲ့ဘုန်းတို့ရဲ့မြတ်စွာဘုရားအနောက်နိုင်ငံမှာ mindfulness ဖြစ်တယ်တရုတ်ကျန်တာ
လည်းပဲတကဘာလုံးကိုသူကဟိုအပြောင်းလဲဖြစ်စီတောင်းလဲပဲကိုကတော့ဒီမှာအိမ်ပတ်ပတ်လဲမှာရိတ်သားရှိနေတဲ့ကံဆိုတော့ဒါတိတ်သိမသိဘူးဒါတွေမရှိသေးမရှိဘူးတဲ့နိုင်ငံမှာအခုသူကချက်ချင်းဘုံမင်းဖြစ်လာတဲ့ကံကြတော့ပြောင်းလဲအပြောင်းလဲတည်အဲ့တော့ဘုံဆိုလို့ချင်တာကအတွေးခေါ်ပညာရှင်တွေစာရေးဆရာတွေမီဒီယာတွေစီးပွားရေးလုပ်ငန်းရှင်တွေနောက်ပြီးတော့ပညာတတ်တဲ့ပုဂ္ဂိုလ်တွေပညာတတ်ဆိုတာကပညာတတ်တဲ့ဘုံဘုံတွေလည်းပါတယ်ပညာတတ်တဲ့လူပုဂ္ဂိုလ်လည်းပါတယ်ယနေ့ကလေးလည်းပါတယ်နောက်ပြီးတော့ဒီထဲမှာ International School ကတူကဟို community တစ်ခုအနေနဲ့ဒါရီအားလုံးဟာသူက agents of change တဲ့ကြောင်းလဲမှုရဲ့engine တွေပေါ့ကြောင်းလဲမှု engine ကြောင်းလဲမှု engine ကအစုအလက်ထဲမှာအစုအလက်ထဲတစ်ခုထဲမှာရှိတာမဟုတ်ဘူးဖုံးမုံတို့လူမိုင်းတို့လက်ထဲမှာလည်းကြောင်းလဲမှုရဲ့ engine ရှိတယ်တရားကိုနားလည်လိုက်တယ်နားလည်ထားတယ်ဆိုရင်ဟောကြောင်းလဲမှုရှိတယ်ဒီပြောင်းလဲမှုကတို့ရဲ့ကလေးကိုလည်းပဲကလေးတွေပုံမှန်လည်းပဲတက်မှုရှိတယ်တို့ပုံမှန်လည်းတက်မှုရှိတယ်ဒါလေးလက်ခံထားရင်ချော်တက်တယ်ဆိုပြီးတော့တည်တဲ့ပုဂ္ဂိုလ်လမ်းလျှောက်တာတတိထားပြီးတော့လမ်းလျှောက်တာဒီတိုင်းပါပဲအဲ့တော့ change ဆိုတဲ့နေရာမှာဒီနေရာမှာ positive change ဖြစ်အောင်ဒါလေးလို့ဒါလေးပြောချင်တယ်အဲ့တော့ဒီအမေများရဲ့အုပ်စုကိုဘုံဘွား support လုပ်ခြင်းကတခြားဆရာတွေလည်းပဲ support လုပ်ဖို့ဘုံဘွားရှောက်တယ်။ဒါလူအပ်တယ်။ဥပမာနိုင်ငံမှာနေတဲ့မိဘတွေမြန်မာမိသားမိဘတွေရောတခြားဗုဒ္ဓဘာသာနိုင်ငံမိဘတွေရောဥရောပမှာသွားနေတာတချို့က support နေရ။သူတို့ကလေးတွေဒီလိုပဲကြီးသွားတယ်။ပြင်မသိသေးဘူးပေါ့အသက်3နှစ်4နှစ်လောက်ရတဲ့ခါကျမှကလေးကသူ့အတွင်းနဲ့သူဖြစ်တဲ့ခါကျတော့အဲ့ခါကျမှမိဘကမြန်မာပြည်ကနေပြီးတော့ဆံဝင်ဖြစ်လာတယ်မြန်မာရင်ကျေးမှုကလေးကသူ့ကိုအမ် western Burmese or Burmese a Burmese western Asian လို့ပြောရင် Asian value လို့ပြောရင်တော့နားမှာအရန်ခါတယ်ဘာပြောဆိုတော့မိဘနဲ့လေငါချင်းစကားများဘူးမိဘပြောတာသူတို့က auto rejection ဟိုဟိုကွန်ပျူတာမှာ default ထည့်ထားတယ်လေအဲ့ဒါတည်း default win default clock win နေတာအဲ့လိုကလေးကိုကြမှာဖုံးဖုံးစီခေါ်တာဟုတ်လားဖုံးဖုံးစီခေါ်တာအဲ့လိုတဲ့ခါကျဖုံးဖုံးကမညီးပါဘူးဖုံးဖုံးကကြည်နေတာပေါ့တို့ပါများလို့ပြီးတော့ဆိုတော့တို့မှာ organize ဖြစ်ဖို့လုပ်နေတယ်။ Now support networks ။ဒါ support network ပဲ။ support networks ဒါလေးရှိဖို့လိုအပ်တယ်။ဒါလေးရှိဖို့လိုအပ်တယ်။ဒါလေးမရှိဘူးဆိုရင်ကလေးတွေလည်းပဲဟိုတွေ့ရစာအုပ်တော့ကောက်ဖတ်တယ်သူတို့စာရေးတယ်မှရှိတဲ့စာအုပ်ကောက်ဖတ်တယ်။အဲ့စာအုပ်မြန်မာမှာမြန်မာပြည်မှာနေရေးတဲ့စာအုပ်ကပုတ်တရားတအုပ်ပါရမှာပါတယ်။ကလေးတွေမှာမဟုတ်ခုဆန့်ကျင်တဲ့ပုဒ်ရတဲ့သူအဲစာကြည့်ရတယ်မှာအင်္ဂလိပ်လိုကြီးရတဲ့စာအုပ်တွေပေါ့အင်္ဂလိပ်ကြီးရတာဒါဆိုရင်ဓမ္မပဒဝိုင်းဘုဒ္ဓိဇမ် is true အကျင့်ကိုဖြတ်တဲ့နေရာမှာအကျင့်ဖြတ်တာမဟုတ်မကောင်းတဲ့အကျင့်ကိုကောင်းတဲ့အကျင့်နဲ့အစားထိုးတဲ့နေရာမှာတရားထိုင်နေတာကဘယ်လိုအကူအညီဖြစ်တယ်auto tricked and now some boss out science reveals how meditation changes your mind brain and body get daria yang oma yet the sao de bo hat de mai pero di sao de le tu a agents of change de le ne como a jan na yue bi lo kwe de chu a ja lo
နိုင်ငံမှာဘာဖြစ်နေဆိုကိုကသိရမှာသိပြီးတော့ကိုယ့်ရဲ့ဒီမှာရှိတဲ့ကိုယ့်ရဲ့ကလေးတွေကိုယ့်ရဲ့ကိုယ်ရင်းလေးတွေဆက်အလေးတွေကိုပြင်ထင်ပြင်ဆင်ထားမှာနောက်ဆက်နေကြရင်ကဘာရပါဘယ်လိုဖြစ်မလဲနောက်နေ့နေ့ဆက်ကြရင်ဘယ်လို condition မှာဘယ်လိုအခြေအနေမှာသာနာပြုရမလဲဒါလေးတွေပြင်ဆင်ထားမှာပြင်ဆင်မထားဘူးဆိုရင်ကြောင်းလိုက်မှုကိုနားမလဲတဲ့ခါကျတော့ဥပမာအင်းဝါခက်ကယဉ်ကျေးမှုတစ်ခုကိုဘုံဘုံတော့အပြင်ပုံတဏ္ဍပဲမှတ်ထားပြီးတော့ဒီယဉ်ကျေးမှုတင်ကျေးဖို့ဆိုပြီးတော့ဒီတိုင်းမဖြစ်မနေကလေးတွေကိုလိုက်နာခိုင်းဒီကလေးတွေနဲ့ရံဖြူဖို့ပဲရှိတယ်သူအနစ်တရာပဲယူရမှာလေအနစ်တရာသူပြောင်းပြောင်းလဲသွားမြတ်စွာဘုရားကဒီနေရာမှာအယံကျွမ်းကျင်အယံဟိုအပေါ်နော်မပရက်မက်တစ်ဖြစ်တယ်အယံလက်တွေ့စမ်းအယံလက်တွေ့စမ်းဒီနေ့ကောင်းစီကthe middle way mediumThe midway medium between the two value systems. A shin and not anja. Tambomya ni nan bide mizima buribura. A pomoni yejaka mizima buribura gata Buddhist value. Buddha pata ye adweko tambo. Di tambo go kua na le thayin. A shin and not. Jinjemu nukuja. Value nukuja le ma.ကိုယ် positive change ဖြစ်အောင် engineer လုပ်နေတယ်လုပ်နေတယ်ဒီဟာလေးကိုနားမလည်ဘူးဟိုမတတိမထားမိဘူးကြောင်းလိုက်မှုကသူ့အတူပဲကိုယ်စီကြောင်းလာတယ်ရောက်လာမှတော့ကိုမသိဘူးဆိုရင်ကိုစားကောင်းဖြစ်ဖို့တရားကောင်းဖြစ်ဖို့များတယ်မြန်မာယဉ်ကျေးမှုကိုနိုင်ကောကသူကအများအားကြောင်းလဲနေတယ်အဝစားရပြန်ကြည့်မလားဒါကပကံခက်ဒါကအင်ဝခက်အင်ဝခက်မှာသူစတိုင်နဲ့သူရှိနေပကံခက်ကတချို့အားတွေယူပြီးတော့အင်ဝခက်နောက်ပိုင်းကျတော့လည်းအင်ဝခက်အရှိပိုင်းအားတွေပြန်အတက်လောက်ထားတယ်ဂုံးပေါင်ခက်ဂုံးပေါင်ခက်မြို့တော်6ချိန်ကြောင်းတယ်6ချိန်ကြောင်းတယ်ကြောင်းတယ်ကြောင်းတယ်အဲ့လိုရင်ကျင်းမှုလို့ပြောကောင်းပါခဲ့စက်အဲ့တော့အရင်တစ်ခါသုံးခဲ့တဲ့စကားလုံး adaptability ဆိုတာအတူအဲ့ကရက်ဖြစ်နေတာ international school machine ကရက်ဖြစ်နေဟိုအမေရိကန်တိဘူးဟုတ်တယ်မလားအခု two value systems value နှစ်ခုရှိအရှိနေတော့အမန်လေးကဆရာမကြီးအကြောင်းဆက်မအကြောင်းအကြောင်းကြားဘူးလားကြားဘူးလားမင်းနမင်းခက်ကဒေါက်တာမာခ်ဆိုတာလေဒေါက်တာအီမာခ်ဆိုတာအင်္ဂလန်နေလာတဲ့ခရီးယံဘာသာသာနာပြုဆရာကြီးသူကအတန်းကြောင့်တကြောင်တည်ထောင်တယ်ဘုံဘုံထင်တာဒါမြန်မာနိုင်ငံမှာပထမဆုံး international school ပေါ်ကနေအမင်းညင်မင်းသားရဲ့သတ်တက်တယ်မင်းညင်မင်းသားရဲ့သတ်တက်တဲ့ခါကျတော့ယိုယိုကလေးတွေကမင်းကြီးမင်းသားမဟုတ်တဲ့ကလေးတွေတခါတည်းဟိုတန်းတူမထိုင်ရဘူးချက်ချင်းမျိုးပေါ်ဆင်းထိုင်မင်းကြီးမင်းသားကြောင့်မင်းကြီးမင်းသားတွေခေါင်းပေါ်မှာထိုင်ဆရာကြီးချက်ချင်းလန့်သွားအင်္ဂလန်မှာသူကမင်းကြီးမင်းသားနဲ့နေခဲ့တဲ့ဆရာကြီးမဟုတ်ဘူးဟိုမှာလည်းမင်းကြီးမင်းသားအကြောင်းလေးရှိပါတယ်ဤချန်လို့ပါတယ်အဲ့ဒါမျိုးတွေရှိပါတယ်အမတ်သူကအဲ့ဒီဒီဈာရမနေခဲ့တဲ့ပုဂ္ဂိုလ်မဟုတ်ဒီဈာရခတ်တာဒီတိုင်းဆိုရင်ထုတ်ခံဗယ်လူးကအဲ့ဒီခက်ကဂုံးပေါင်ခက်မှန်လေးမှရှိတဲ့ဗယ်လူးကမိညင်မင်းသားတွေကိုဘယ်လိုဆက်ဆံဒါဗယ်လူးတခုဒါရင်ချင်းမှုတခုသူအင်္ဂလန်နဲ့ပြီးတော့သူယူလာတဲ့
the international school model ka tuku ai ma chatana shi a myanmar ji ma nei ka de 42 ne alok ka de 42 ne tu ye memoir le ko mo phat ji ra le dia le tri tha mi na tuku ka tu a nei pi lo ba ba pyan pi ya de min no min ho nyin chan yin lu ji na a myanmar ji ka english lat tha ya nhìn thấy lưu trình họ Victoria Queen gì Queen Victoria gì sang gì bị đó thuê cái nguyên là lâu thay để thuê cái là xong đi vì mà là lắc hàng bị đó sao vậy nè Jesus tìm mà ra để bố bị là để bán ô lên lắc hàng gì yên chí mù quá tôi rút gì mà thuê khám mà tâu yên chí mù quá là lý chỗ giá chân hàm à tạ lùa dù lý adaptability tạ lý chí ạ đó cao nè mà cà lý dì hù lý mà dì chân nè lima sejin na so de sikilo concept lima sejin na so mi ba kali yo ba lou khan okha ta jet khan de chu patan jet khan o patan mi ya di kali ya yai mi to pyo ba la mu lou ba po ma saka phi mi da nan ja ma ညမဆောင်နေလေအဲ့ဒီအတိုင်းပဲကောင်းတယ်အဲ့နဲ့အချိန်လည်းမရှိဘူးကျောင်းပို့တယ်ကလေးတွေကားပေါ်မှာဩဃာတကလေးတွေနာဩဃာတဟဲ့သူကာယကံကလေးကာယကံလိုက်ဆိုဩဃာတကိုကားပေါ်မှာတင်ပြီတမီးလေးတရားဆိုရင်ဒူးဒူးတော့တမီးသူ့မိရတင်ပြီငါးနှစ်အရွယ်မှာပုံမှန်သူရဲ့မွေးနေ့သွားတော့လေမြစ်ထထုတ်ရနေအလို့ရနေအဲ့ဒါအဖိုးမနေပြောနေအဖိုးမနေပဲအရန်ဘယ်လိုပြောမှာလဲအရန်ခုံယူတာပေါ့နော်မြေးလေးမိဘလည်းအရန်ခုံဖြစ်ကျင်တော့ဒီကလေးလေးကသူကအရန်ပါရမီရှိတဲ့ခါကျတော့သူဘဝကိုသူဒီလိုဆုံးဖြတ်နိုင်တဲ့ကလေးပေါ့အသက်မဖြစ်သေးဘူးအောက်ဆိုတဲ့ကလေးမှာဆေးကြောင်တာဒါဒါdebate ထားပါနော်ဒါမဲ့သူ့ကိုတင်ပေးတယ်ဩဃာတာတွေသူ့ကိုတင်ပေးတယ်မြတ်တာတုတ်တွေအမေကဒါဘာပြောတာတော့ဘာတင်တာတော့ concept ဘာပြောတာဆိုအမေလည်းမပြောကြဘူးဘာမှအမေကသွားတာလေအမေကဆရာလေဆရာတော့တပြိုးတော့ကလေးကဩဃာတာအကုန်ရတယ်လေဘာပြောတာ daddy what does it mean ဆိုတပြိုးတော့မဖြေတတ်ဘူးလေဘာကြောင့်ဆိုရင်ရှီကာဂိုမှာ၃ရက်သွားထိုင်ပြီးတော့ဖြေလာတယ်အတန်းဝင်သွားတယ်ဩဃာတာဩဃာတာတရားဟော၃ရက်ခါဟောလိုက်ရောငါဟိုဟိုပဲပြင်းနေတာလူတွေကြားတော့ခါတိုင်းကလေးတွေနဲ့ပြေးလို့ဆရာတော်ဒီပြီးတော့လို့ကနှစ်နိုင်သုံးနိုင်လို့ပဲပြင်းဒီလိုတော့ပြန်တော့မှာအဲ၄နိုင်၅နိုင်၆နိုင်ဒီလိုကားမောင်းလာဖုန်းနဲ့ချက်မနာတော့ချက်ချင်းလဲရင်ကြိုက်တည်းစရာပါဩဃာတာအဲ့ပြန်စမ်းကြည့်ခါတော့မြတ်မပြည့်ရဩဃာတာအကြောင်းကြည့်တဲ့ဆရာကတော့အတန်ရုပ်ဝင်ကုန်တော့မဟုတ်ဘာဖြစ်လို့ဆိုတော့ဖုန်းတို့မှာ support network မရှိဘူးအမေတွေကို support network လုပ်ပေးတာအမေတွေတအရင်တခါဖုန်းပါပြောတော့မမေတွေ upgrade လို့မမီအပ်ဂရိတ်လုပ်ဘာဖြစ်အပ်ဂရိတ်လုပ်ပေါ်ဆိုဖုန်းတို့ခက်ကမေးလို့မရဘူးဖုန်းမရတဲ့ဘက်ဦးစင်းနေတော့မှလည်းတဘက်ဦးစင်းတပါခုတမစရိယ MAB စင်ကာပူမှာစင်ကာပူရဲ့အကြောင်းမှာပုံထားသူ
ငယ်ရမ်းလည်းမသိဘူးအဲ့တော့လို့တော့အဘိဓမ္မာနားမလဲရတယ်မေးမိမေးခါကျတော့ဇာဘုန်းကြီးကမေးရမလားဆိုသူတန်ပေးတယ်အဲတန်ပေးတယ်ဟိုစာချတယ်မပြီးမချင်းရက်နေအရှက်ခွဲတာလေ embarrass လို့တာမေးရင်တော့အပြစ်အခုကြတော့မမေးရင်ဆရာကမကျေနပ်ကြမကျင်းနမင်္ဂလာတုတ်ထဲမှာကာလေနာဓမ္မတော်နဲ့ဆိုတာကနားထောင်အောင်လေနားထောင်တာနောက်တစ်ခုကကာလေနာဓမ္မတာခေဆာဆိုတာက discuss လုပ်အောင်မယ်အကုန်လုံးပါတယ်ဗုဒ္ဓတရားတော်အကုန်ပါတယ်မြတ်စွာဘုရားလူလာမေးတာလည်းရှိတယ်ဘိုးကြီးလာမေးတာလည်းရှိတယ်တခြားပါတိုင်းလာမေးရလည်းရှိတယ်ဘုံချုပ်ဤလာမေးရလည်းရှိတယ်တရောင်းသာမေးရလည်းရှိတယ်နတ်တွေလာမေးရလည်းရှိတယ်ဒီနေ့မဟာသမယတုတ်နတ်တွေနဲ့ပဲဟုတ်တယ်မလားရောမြတ်စွာဘုရားကလူတိုင်းနဲ့ interaction ရှိတယ်လူတိုင်းနဲ့ dialogue လုပ်တယ်အဲ့တော့မိဘနဲ့သားသမီးကြားထဲမှာ interaction နည်းသွားရင်ကိုကဒီ change ကလေ positive change ကို control မလုပ်နိုင်တော့ contribute မလုပ်နိုင်တော့ negative change ပဲဖြစ်သွားတာကတော့ emotion ဘက်ကနေပြောတာပေါ့အဲ့တော့ two value system ဘောနိုကိုရိုင်းနောက်နေမှာသွားမိတော့အင်္ဂလန်မှာ20နှစ်နဲ့ဒီကြားနေမှာပါတာချားတင်နေရောလူမျိုးချားတင်နေရောအများကြီးတွေ့အတက်ပြပါအတက်ပြဘုံမကလထိုင်ပေါ်မှာတရားထိုင်လို့ရတာဆိုညောင်ပြေမှာဘုံမတွေ့ဘူးနိုင်ငံထွက်တော့လေ89ခုနှစ်တုန်းကတွေ့တယ်ထွက်တယ်နိုင်ငံထွက်တော့အဲ့ဒီမှာဘုံကမတွေ့ဘူးချမ်းမြေ့ဆရာတော်ရတော့ရှိတယ်လုပ်ပေးတော်တော်များများမလုပ်ပြီကလထံမထိုင်ရိုင်းနေတယ်အတကယ်ရိုင်းလားအမေဒီချက်စနာကြီးမြေတံတောက်ထံမှာတိတ်ထံစရံနိသိဏောဝတရားနောတိတ်ထံရက်လည်းရတယ်နာမင်္ဂလာတောက်ကိုနတ်သားကရက်ပြီးတော့မေးတာမြတ်စွာဘုရားတိတ်ထံစရံလမ်းလျှောက်နေတယ်မေးလို့တရားတော်လဲလျောင်းနေနှိမ့်တိန်တော်ထိုင်နေဆိုလိုတာကဟို posture ဆိုဒီဒီဣရိယာပုတ်ကအကောင်းဆုံးမရှိဘူးဘယ်ဣရိယာပုတ်ကတော့ကုသိုလ်ဖြစ်ဘယ်ဣရိယာပုတ်ကအကုသိုလ်ဖြစ်တယ်ဆိုတာမရှိဘူးဘယ်ဟာကုသိုလ်ဖြစ်တယ်မကုအကုသိုလ်မဖြစ်ဘူးဘယ်ဟာကဆုံးဖြတ်နိုင်လို့စေတနာဆုံးဖြတ်တယ်ဣရိယာပုတ်ခါတော့သူက comfortable ဖြစ်တယ်မဖြစ်ဘူးအဲ့ပုံမှာမဟုတ်တည်ဟိုသဘောတရားအရာတစ်ခုပြောရင်ရုပ်တရားကသူကကုသိုလ်အကုသိုလ်မရှိကုသိုလ်အကုသိုလ်မရှိကုသိုလ်အကုသိုလ်ရှိတယ်စိတ်ပဲရှိတယ်ဒါအပြီးဒီမှာလေ့လာဖို့ရပုဂ္ဂိုလ်အဲ့တော့ဘုံကအဲ့ဒါပြေးရတယ်တခါခါကိုကဂျမ်းမြင့်ပုံမှာထိုင်နေတရားထိုင်နေအကျင့်ပါရောဂျမ်းပုံမှာထိုင်တယ်သူတို့ကသူတို့မထိုင်နိုင်ဘူးဒူနာတယ်ဘာနာတယ်အဲ့ဒါအရင်မောထိုင်ခြင်းလေကလထမထိုင်ခြင်းလေသူကပုံမြင့်နေကိုနေထိုင်ရင်ကြီးမှုပြောတာလေအဲ့ဒါဒီအတက်လို့ရခါမှာပုံမွားဝိနည်းပြန်ကြည့်ဝိနည်းပဲအာကိလနာတာနေမကောင်းမှုဆိုရင်တော့အမတိုင်းမှာတူတူထိုင်မှာပေါ့နေကောင်းနေဆိုရင်ပေါ့ sorry နေကောင်းနေဆိုရင်နေမကောင်းမှုဆိုရင်တော့သူတို့ကအမြင့်မှထိုင်ပြီးတော့တရားဟောရဖို့ကအနိုင်မှထိုင်တာကိစ္စမရှိဘူး။မြတ်စွာဘုရားကဒါကြိုပြီးတော့မြင်တာ
ယူပြီးတော့မြင်တာဒါပေမဲ့ဘောမုံကမြင်နေကြမဟုတ်တဲ့ခါကျတော့အပေါ်မှာထိုင်နေလူဘယ်လိုဖြစ်တယ်ညာလိုဖြစ်တယ်ဟိုဟို perception တွေဟာလို့ perception အတက်လို့ရတယ်ပေါ့အတက်လို့ now နောက်တစ်ခုကဝိနည်းထဲမှာဝိနည်းက South India ရဲ့ယဉ်ကျေးမှုကိုအခြေခံထားတာအိန္ဒိယတို့ဒေလင်္ဂါတို့နီပေါ်တို့သူတို့ရဲ့ယဉ်ကျေးမှုတရားဟောတဲ့ပုဂ္ဂိုလ်ကယက်ပြီးတော့ဟောရင်တရားနာတဲ့ပုဂ္ဂိုလ်ကထိုင်ပြီးတော့ဒါမရဘူးထိုင်တာကသူကဝိရိယတိတ်မမြောက်ယက်တာဝိရိယပိုများတယ်သူအဲ့ညမှာတွေ့ကြည့်ရသူယဉ်ကျေးမှုကဟုတ်တယ်ပုံဝင်လာတဲ့ခါမှာအမေရိကအကုန်လုံးထိုက်ပြီးတော့ကျိုးစုတယ်အိန္ဒိယနိုင်ငံမျက်စိသတိလင်္ကာနိုင်ငံမျက်စိဒီနေ့ကြည့်တာအရင်ကြီးအဲပုံမကလမ်းလျှောက်လာတာဝင်လာတာဟိုကလမ်းလျှောက်တာအဖို့ဆိုင်ရတယ်လေထိုင်နေပေါ့အဆိုင်ရတယ်အဲ့ဒါရက်ပြီးတော့ကျိုးစုရဝိနည်းအဲ့မှာပြင်းထန်တဲ့ခါတော့ဝိနည်းအဲ့တိုင်းအနောက်နိုင်ငံနဲ့ကြတော့သူအန်ကက်ဖြစ်မြန်မာနဲ့ယူရီးယားနဲ့ကြတော့ကိုကထိုင်ရင်ဒါယူသေးလေးစားရောက်တယ်ရိုက်ရင်မယူသေးဘူးဟိုယဉ်ကျေးမှုကွာတာလေးပြောတယ်ဒါပေမဲ့ဒီယဉ်ကျေးမှုကွာတော့ဘုံဘုံကဘယ်နေရာမှာသွားပြီးတော့ညှိတော့ရက်တဲ့ပုဂ္ဂိုလ်ကဘာကြောင့်ရက်တာတော့အယူသေးပေးခြင်းတော့ထိုင်တဲ့ပုဂ္ဂိုလ်ကဘာကြောင့်ထိုင်တာတော့ယူသေးပေးခြင်းvalue ချင်းကသွားပြပြန်ယဉ်ကျေးမှုတိုက်သူမှာဘုံဟောရတာလည်းရှိတယ် value and culture မြတ်ကဟောရတယ် value and culture မူလတန်ဖိုးနဲ့ယဉ်ကျေးတိရတာပဲဖြစ်ဖြစ်ထိုင်တာပဲဖြစ်ဖြစ်ဒါက value မူလတန်မဟုတ်လေရေဟိုဟိုမနေ respect ကမူလတန်ပေါ့ respect ကမူလတန်ပေါ့ now အဲ့ဒီ respect ကို demonstrate လုပ်တဲ့အခါပေါ်ပြတဲ့အခါမှာထိုင်နိုင်ရတာဒီအခါယဉ်ကျေးမှုဒါဒီယဉ်ကျေးမှုကဘုန်းတို့ပါပြောတာတော့ absolute absolutism ဆိုတဲ့ philosophy မှာရှိတယ်လုံးဝမှန်တယ်လုံးဝမမှားတယ်လုံးဝပြန်တယ်အဲ့လိုကမျိုးမရှိဘူးAbsolutism philosophy. ဒါဖြင့်သူကပါတော့ relativism အခြေအနေကိုကြည့်ပြီးတော့ဆုံးဖြတ်ပါတယ်။အမမပြောင်းလဲတဲ့ဟာကတော့ယူသေးတယ်ဆိုရင်ကောင်းတယ်ကုသိုလ်ဖြစ်တယ်မယူသေးဘူးဆိုရင်အကုသိုလ်ဖြစ်တယ်ဒီဟာတော့မပြောင်းလဲ။ကြားတော့မပြောင်းလဲ။အတက်ပလို့အဲ့ဒါအမေဒီလေးအတက်ပလို့အတက်ပလို့တဲ့အခါမှာဘာကိုသွားပြီးတော့တတိယမှာဆိုတော့လဲလက်လန်းစင်မစ်ဒယ်ဝေးကိုတတိယမှာဩဃာတရမှာဆိုတော့ကလေးကိုဩဃာတကြက်ခိုင်းတာဒါကယဉ်ကျေးမှုဒါမှ value ကပါတော့ဒီနေရာ value ကမာမနာလျှော့ချရှိခိုးပူဇော်အဲ့ဟာကတော့ value မာမာနာမာမာနာများရင်လင်မယားကြလည်းပဲစကားများတာပဲတငယ်ချင်းကြလည်းပဲစကားများတာပဲမိဘနဲ့သားသမီးကြတယ်မှလည်းစကားများတယ်ဘာကြောင့်များတာကမာနာကြောင့်ဟုတ်တယ်မာနာကြောင့်မာနာကဒုက္ခဖြစ်စေတယ်စိတ်ညစ်အောင်လှုပ်တယ်ဒီသဘောတရားကတော့မကြောင်းလဲမာနရှိတဲ့လူတိုင်းသူရဲ့စိတ်က rigid ဖြစ်သွားပြီးတော့ဟိုပါပေါ့ rigid ဖြစ်သွားပြီးတော့အထိရှာလွယ်တယ်ဒုက္ခဖြစ်တာအယံလွယ်ဒါကမာနကကောင်းကျိုးမပေးဘူးဆိုပြီးတော့ဟိုမြတ်စွာဘုရားတွေ့ရှိတာအဲ့ဒီဟာကတော့သူက value ဒီ value ကမပြောင်းဘူးအဲအနောက်နိုင်ငံမှာလည်းပဲလူတွေကိုဟို
နေချပြီးတော့ဆက်ဆံနေပြောဆိုတယ်သူတို့ respect ပြီးတော့ပြောဆိုလို့လူကချက်ချင်းကိုနားထောက်တာမတွေ့တဲ့ကတူဘုံမကနေ့စဉ်နေ့စဉ်တရားဆောင်ဟောတယ်မတွေ့တဲ့ကတူနေပါဟုံးခုနရာရှိရတော့ရှိတယ်တဲ့ကတူအဲ့ဟောရတယ်မိအောင်ခံဟောရတယ်အကြီးဆုံးဟောတယ်ဘုံမကဦးစားပေးတဲ့နေနဲ့ကိုယ့်ရဲ့ဝင်ပေါက်ကတခုစပီကာရဲ့ဝင်ပေါက်ကျွန်တဲ့လူတွေဝင်ပေါက်တခုကျန်တဲ့လူကြီးကတော့ဖွင့်ဟိုတော့သူအချိန်ရတဲ့ခါမှာဟောဖွင့်ပေးတယ်ဒီမိုက်တော့မိမိတော့စောရကြတယ်ဖွင့်ပေးတယ်ဟောကသူအချိန်ရမှာဖွင့်ပေးတယ်ကော်ရီဒိုမှာစောင့်နေရတယ်ဘုံဘုံအရင်ဖွင့်လာတာဘုံဘုံနဲ့အထက်ဝင်ပြီးတော့သွားထိုင်နေတယ်စပီကာအရင်ရောက်တယ်တရားဟောတဲ့ဆရာတော့အရင်ရောက်တယ်အဲ့ဒါဟောသူတို့ဝင်လာတာသူတို့အရင်အောင်ဘုံရအရင်ရောက်ပြီးလေပြီးသွားတချို့လူတွေလာပြီးတော့တပ်ပုံရိုက်တယ်စာအုပ်အော်ထိုးယူတယ်နောက်တော်များများပြောသွားတာကမမာနမထားပဲနဲ့ဂျူတင်လာပြီးတော့စောင့်နေတာလေအဲ့ဒါအများကြီး appreciate လုပ်တယ်အမတ်ရတယ်ဒါမှမရဆိုလိုတာကရှီခုပ်ပူဆိုဖူးမြုံမှန်လျှော့မာနလျှော့ရင်လေနေရာတိုင်းမှာမတ်ရတယ်ပြောတယ်တရားကသူကဒီတဘာဝတရားကဒီတိုင်းပဲကိုကဘာကြောင့်မာနလျှော့ရဲတာလဲဆိုတော့ကိုယ့်ကိုယုံကြည်မှုရှိတယ်ငါပြောမယ်မြတ်စွာဘုရားရဲ့တရားတော်အမေရိကန်မှာလည်းပြောခဲ့ပြီးအင်္ဂလန်မှာလည်းပေါ့နေဆယ်ရောပြောပြီးတိုက်သူမှာရောထောင်ထဲမှာရောနောက်ပြီးတော့လမ်းဘေးမှာရောဖွင့်ရောက်မှာရောနေရာတိုင်းမှာပြောခဲ့ပြီးဆိုတာဟာကိုယ်ကို confident တရားပေါ်မှာရှိတယ်တရားမြတ်စွာဘုရားတရားကိုယုံကြည်တယ် confident ဒီတရားတရားနဲ့သွားရဆိုတော့ကြောတာနားလဲတော့နားမလဲ sorry တော့ဘုမပြောလိုက်တယ်ဟုတ်တယ်မလားသူတို့က impress ဖြစ်တာဗုဒ္ဓဘာသာဘုန်းကြီးကကြည်စမ်းပါအောင်သူတို့ဘုံပြန်မယ်ဆိုရင်ပြည့်စည်ပြည့်လာပြီးတော့ဝိုင်းတိမ်ပြီးတယ်လေအမောလည်းပေးတယ်အဲ့ဒီပေးတယ်ခါနဲ့ထက်စာအုပ်တွေထက်ခံဟိုနင်းဟိုတဲ့အဖို့စာကြီးကဒီမှာပဲဒါနောက်စတင်ကဖို့တဆုံမယ်ဆိုတော့အမဆိုအဖို့စာတက်တာတလုံးဟုတ်တယ်မလားဟိုဒီလာမယ်ဆိုရင်လည်းဟိုမှာအဲ့လိုပဲចောင်းသားတွေလာပြီးတော့လှုပ်ပေးတယ်မနေရဆိုရင်လည်းအဲ့မှာဘန်ကောက်မှာဘုံအိတ်ကြီးထက်တယ်ခါတော့ရှိခိုးပူဇော်ဖို့မြတ်မှန်ရှုမြတ်စွာဘုရားတော်မှာယတိဤထောင်ကိုတရားတော်ဟောယတိဤကတော့ဒါသူတို့နေသူတို့ကြောင့်သူတို့ကမှန်တယ်သူတို့ကမိရှိခိုးတယ်ဒါသူတို့ကမှန်မြတ်စွာဘုရားလာကထားဧတယ်မြတ်စွာဘုရားလည်းပဲတညတဲလို့ရသာပါတော့ဟိုဘက်မှာနေရာလေးအလို့ရှိတယ်တဲချင်းတဲလို့ရတယ်။မြတ်စွာဘုရားအောက်ကျုပ်ပြီ။မနေ့အဲ့ရထားခါကျတော့အဲ့ကြမ်းမတည်ရ။ယတိတည်းအဲ့ယတိအဲ့နာမတို့တော့မအဲ့ရ။အဲ့နာမတစ်သေးလေးများတယ်။သူတို့အမြင်ကတော့ငကားတော်ရှိတယ်။ဟုတ်တယ်မလား။ငကားသူတို့မြင်ဘူးလားမသိဘူးမြတ်စွာဘုရားအဲ့မှာတညာလုံးကျင်းပြီးတော့မနဲ့ဒါရှင်းရှင်းလန်းလန်းပဲဟာဘာမှမဖြစ်ဘူးလားဘာဖြစ်ရမှာလဲဟာဒီမှာအရန်အဲဒီညာကအရန်ဆိုးတာဟုတ်လားရေသေးတော့ဘာလောက်တာတော့ဟာကျွန်တော်တို့ကမီးရှိခိုးတယ်ဘဝမှာမီးမရှိမရဘူးခမင်းချက်တာလည်းမီးလို့တယ်ခန္ဓာကိုယ်ထဲမှာလည်းမီးတက်ရှိတယ်အပြင်မှာလည်းမီးရှိတယ်မီးကိုဖျားသခင်ကပေးရတာမီးကအသက်ပဲမီးဘူးဆိုတာဟိန္ဒူကျောင်းတွေမှာရှိတယ်ခုတည်းတည်းရှိတယ်ရသော်ဖျားတယ်ယတိကြီးမီးကအဲ့ဒီအပြင်ကမီးကသူကယုတ်
ဝတ္ထုဖြစ်စေကုသိုလ်အမှုတို့မရှိတကယ်မြည့်ရတယ်မှာမျက်စီမှာလောင်နေတာကိုမြင်တဲ့အခါမှာတတိလေးလွတ်လပ်တယ်ဆိုဒီမှာမျက်ချက်ချင်းမီးလောင်တယ်ကြားတာတယ်ဖုန်းလားဘာမှမဟုတ်ဒီလိုစကားပြောနေလားမျက်စီအနားထဲမှာတတိလေးလွတ်သွားတဲ့အခါကျတော့ကိယူနာလေးကင်းသွားတယ်ကင်းသွားတဲ့အချိန်လေးမှာကြားလိုက်ငါဘာပြောလဲဆိုတာချက်ချင်းမီးလောင်မီးတောင်စိတ်ထဲမှာမီးတောင်တယ်ထမင်းစားတဲ့ကောင်ကရှာမှာမီးတောင်တယ်စားပေါ်လို့စားနှံ့လို့ငပိညာလို့ငပိမပါလို့ဟုတ်တယ်မလားအညာပဲဆိုတော့ဒီတိုင်းမီးလောင်သူတို့အဲ့ဒါပြောပြပြောပြကကြတော့အဲ့ဒါလက်ခံပြီးတော့ဉာဏ်ဓာတ်ဖြစ်မြတ်စွာဘုရားကမာနလျှော့ပြုပစ္စာကီကိုသွားချော့ပြီးတော့တရားဟောတာလေအဝေးကအဝေးကဒီဗန်ယူကမပြောင်းမာနမရှိတဲ့ပုဂ္ဂိုလ်သူ့ကိုယုံကြည်မှုအပြည့်ရှိတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်ကိုလူတွေဟာအားကိုးတာဒါမပြောင်းလေဒီ value ကမပြောင်းဘူး မာနရှိရင်အမြဲတမ်း class ဖြစ်တယ်ဒါလည်းမပြောင်းဘူးဒီမှန်တရားလည်းမပြောင်းဘူးဟုတ်တယ်ဒါနမူနာပြောတာလေဒီနေ့အဲ့တော့ဒီဟာမျိုးတွေအမေကအမေတွေကဒီ value တွေကို lesson ကမ်းတယ်ဩကာသ lesson ကမ်းတယ်အရင်ကောင်းတယ်ဘုံအပြည့်မဆိုအရင်ကောင်းတယ်ဒါမှသူကယဉ်ကျေးမှုပဲရှိသေးတယ် value မပါဖန်ယူမှာပါတယ်။ဒါဖြင့်မိစမပြိပရာဆိုဘာပြောတာလဲ။အလယ်လက်လမ်း value တစ်ခုတည်းအလယ်လမ်းတစ်ခုခုကိုဒေါသနဲ့မကြည့်ဘူးဒေါသနဲ့မပြောဘူး။ဒေါသက negative emotion ကိုအရင် destructive ဖြစ်တယ်။ကလေးကသူစာအုပ်ထဲမှာဖတ်ထားတယ်ဟာ။အနောက်နိုင်ငံကြောင်းလေထပ်ထားတယ်စတိုရီအနောက်နိုင်ငံကြောင်းလည်းသူပုတ်ပြီးတယ်ဟုတ်တယ်ဒီကစတိုရီကြောင်းလည်းသူသိနေပြီဆလေဥပုံညာတော့ပါပြောတယ်နောက်အခေါ်တော့မောင်ချဖန်ပါပြောဒါမျိုးတွေဆိုတော့မသိဘူးမကားတယ်ဝါဆိုရင်ပိုဝေးရောအရန်ကိုတော့ classic ဖြစ်သွားတယ်အဲသူတို့သိတာကအနောက်နိုင်ငံက novel the story အဲ့ဒါအဲ့တော့မိဘတွေအနေနဲ့ဥပမာ story တခုကိုဘယ်သူကဒီနေ့လာပြောမယ်ပဲပညာရှင်ခေါ်ပြီးတော့ပြောမယ်အဲ့ဒီ story ထဲမှာဗုဒ္ဓဘာသာရဲ့ value ပါရှိတော့ဘုံမတမ်းမျိုးတွေလေ့လာဆက်ကြည့်အင်္ဂလိပ်စာဌာနအဆရာဆရာမတွေသူတို့ဖတ်ထားတဲ့ novel တွေများရှိပဲကိုယ်အချင်းချင်းဖတ်လေရတယ်ဖတ်ပြီးရင်ဒီ novel ကဘုရားမှာရှူထောင်နေကြည်ပါတယ်။ဥပမာဘုံမှာ Robin Hood ကိုဖတ်တယ်။ Robin Hood ကရှေ့ပြက်ပြီးတော့အဲကျွင်းတဲ့ကျွင်းပေါ်မှာတောင်းတနေတာ။သူ depressive ဖြစ်တဲ့ depression ဖြစ်တဲ့အခါကျတော့တကဘာလုံးသူဖြစ်တင်တယ်။သူယုံကြည်တဲ့ fan section ပြန်သိခင်လည်းသူဖြစ်တယ်။ကျွန်တော်နေပြီးတော့သူအနာရပြီးနောက်အဲ့ကျွန်းပေါ်မှာလည်းစားစရာလည်းရှိတယ်နောက်ငါ survive ဖြစ်နေတယ်သူ့သူပြန်ပြီးတော့ကြုံကြင်မှုရှိလာတဲ့အခါကျတော့အကုန်လုံးပြန်ပြီးတော့ယေရှုတင်ပြန်တယ်တလေလုံးမှသူတရားပဲကျန်နေတယ်အဲ့ဒါသူကသတိရပြီယေရှုတင်အဲ့မတိုင်ခင်တော့ကတော့ခါ70 70 emotion ကိုကြည့်တယ်ဘုံမှန်ဖတ်တာဟို Robin Hood ကဒီတိုင်းပြောတာမဟုတ်သူဇလန်းတော့သူအရှိအရှိတိုင်းပြလာဘုံမှန်ကဘုရားတရားတော်ရှုတော်နေပြီးတော့လာပြီးဒါကို interpret လုပ်တာဘာသာပြန်အမေဒီဒီလိုတရားလေးတွေညံ့ညာအာလိညာကိုယ့်ဟာကိုယ်လည်းပဲစဖတ်ပြီးဒီလိုမေးခွန်းတွေဘုရားတရားတော်ရဲ့ဒီတိုင်းမှာဘုရားတရားတော်ရဲ့တန်ဖိုးကဘာလဲ Buddhist value ကဘာလဲ Buddhist value
Buddhist value apa. ก็มองขนาดที่อาถรรพ์นี่นะไม่ได้ที่อาถรรพ์นั่นครับที่ตะเน็ดด้วยกะลีเนี่ยสึกาเปียวได้ครับอสิมุติได้หานี่เปลี่ยนสังสารสังสารกะลีเนี่ยสึกาเปียวตรุโกกูอ่ะน้ําเลยกูอ่ะเล็ดช่อพี่แล้วแกตะบ้อเว้ยสุบพี่แล้วเปียวแล้วได้ไอ้เฉยนี่มาตะชั่วอ่ะเลยกูอ่ะเล็ดไม่คันได้กูไม่รู้ทีละลูกกูอตินซวยได้ไอ้เฉยအဲ့ဒါလေးပြန်ပြီးတော့တရားထိုင်ကြည့်ဘုံကိုမေးခြင်းနဲ့မေးခွန်းနဲ့မေးလို့ရဒီ value အကြောင်းနေဘုံမအကုန်လုံးမပြောပြနိုင်မပြောပြတတ်မပြောတတ်ဘူးဆိုတဲ့သူကရတဲ့ချိန်နဲ့နောက်ဘုံကဟို tag the presentation you know the presentation နဲ့ပြောနေကြပုံစံမျိုးဒီနေ့ဒီပုံစံမျိုးမပြောဘူးပေါ့ဒါမဲ့ဆက်ရမေးလို့ရပရမဆုံးတော့ဝင်နေထွက်လေကြည့်မယ်နော်ဝင်နေထွက်လေ10မိနစ်လောက်ပဲ10မိနစ်ပဲကြည့်ဝင်နေထွက်လေဖြည်းဖြည်းသာသာလေ slow and deep breathing အဲ့ဒါလေးကြည့် slow and deep breathing ကြည့်အဲ့ဟာကြည့်ပြီးပြီဆိုရင်စိတ်ကအလိုလိုနေနဲ့ fighting မလုပ်ဖို့ကိုယ်ကြည့်ရခန္ဓာကိုယ်ကပင်ပန်းနေတယ်ဆိုရင်ပင်ပန်းနေတဲ့ခန္ဓာကိုယ်နဲ့စိတ်ကသွားပြီးတော့ယံဖြစ်နေလားသာမဟုတ်ပြင်းမနေတဲ့ခန္ဓာကိုဂယုဏနဲ့ကြည်နေသလားအဲ့ဒါလေးသတိထားပြီအဲ့ဒါ10မိနစ်လောက်အတွေ့အကြုံပါတယ်ဟိုတွေ့တီတွေ့တွေ့တယ်ဆိုနေပဲတွေ့တဲ့အတွေ့နဲ့ကိုယ်ကချက်ချင်းသွားပြီးတော့ယံဖြစ်သလားဒါမှမဟုတ်သူ့နောက်ကဒီတိုင်းပေါက်သွားตุนาวดีไดป่าทွားได้ติยุไดป่าทွားได้ဆိုရင်ဒါကအစွန်းတစ်ခုตุนาวကိုပါမသွားဘူးပါမသွားအောင်သူเนี่ยยันဖြစ်နေတယ်ဆိုတော့ဒါလည်းတော့အစွန်းတစ်ခုအစွန်းတစ်ခုလွတ်မှာပဲအလဲလက်နှမ်းစင်နေမှာဝင်နေထွက်လေကြည့်ပါနောက်ပင်မနေတဲ့ခန္ဓာကိုဂယုနာနဲ့ကြည့်ပေးပါပင်မမှုနဲ့သွားရမှာဖြစ်နောက်ပြီးတော့စိတ်တွေ automatic အတွေ့အထူးဖြင့် automatic အတွေ့တွေ့တယ်ဆိုရင်လည်းအဲ့ဒီအတွေ့တွေနဲ့ရံသွားမှဖြစ်နေရှိတယ်ဆိုတာကိုပဲသတိထားပြီးတော့ကြည့်ပေးပါအတွေ့လေးပါလေအဲ့ဒီကြည့်ပေးတတိယ10မိနစ်ခန့်နဲ့စာပြီးတော့မိဘနဲ့အမေနဲ့သားသမီးတွေရဲ့ဆက်ဆံရေးပြန်ပြီးတော့တွေ့ချောင်းနေလို့တရားတယ
de Chile. Me conocí, me conocí. Adaptability is a UFO. Because the new balance is changing, and the capan karma is changing. New balance is on the puma. Lung air is changing. Product is yellow. Jump on the lung. Puma. Did the cow clear in a connection UGPO? Drone. ช่วยหน่อยพี่ตรุโลจินะหามิโอปองว่ากายเป็นลูกพี่ตรุพอดิสเปคลูกตรุอุสานลูกอะไรมีปองว่าไอ้ฟอร์มมิโอลูกพี่จ้ะอายุเนี่ยเป็นแต่เรื่องเดียวสักแต่ช่วยอายุจ้ะเราช่วยเรื่องลูกช่วยอะไรเองช่วยจ้ะเรายูสลูกช่วยช่วยเรื่องลูกช่วยที่ตรุตรุนั่นน่ะจีลาเนี่ยคำว่าตรุคลีรุตัวเป็นคลีรันเราไม่ใช่ ช่วยเรื่องนี้ไปตัวยูสไอยูสคนเลยเป็นตัวช่วยไม่ใช่ที่เดียวแต่ตัวกูยังไอ้ทั้งหมดตัวขอบเขตทารีย์กลิ่นเดียสายคอร์จีเลยไปเลยตัวเย่ขณะกูนี่จะเอาเลยล่ะเลยฮอร์โมนเลยไปเลยแล้วตัวอัตตันจีล่ะลูกปุ่นดูแลปุ่มยาล่ะเลยไปตัวดูกูเนี่ยคอมเพลนเลยฮะการ์ดยินดีมุก แต่ที่ยิ่งมั่วโบราณภาษาเทมันอะไรสิแต่แม่พ่อหนูอ่ะโบราณภาษาที่ยิ่งบุตรคำพูดเสียสิยิ่งมั่วคำพูดเสียสิยิ่งมั่วกันรู้จีก็รู้เงี้ยกันเนี่ยนะน่าท้อนะตัวทูเวมอ่ะวันเว็บโบราณที่อารมณ์เรื่องมาตัวทูเวสิเอ็นจี้มาเลยเป็นทูเวเต็มสิบ่ะเนี่ยสอบยากที่ทุน International school man through younger culture ka, discussion culture. Lord ku ku so yin through swing with it. Aiha wo aima the chuchar aima mho company ma. Echo kaleria pomo wangya tiya kaleria. แน่ใจเนี่ยพี่อะไรก็รู้เลยตัวพ่อพี่ของสโลมันไม่รู้เดี๋ยวดีกว่ามีอะไรไหมโอ้ทีมเวิร์กไม่ใช่หรอทีมเวิร์กไม่ใช่เราโปรเซสแกมันมีอะไรทำเช่นนี้เดี๋ยวทำเช่นนี้ถ้าเราเอาตัววันเว็บจิตเมสเซจจากเก้าหน้าออกมาเป็นปงสังกัดตัว อินเตอร์เนชั่นแนลสกูลมาหนังเลยเด็กเขาเจอได้ไหมเอ็มไอซีเด็กเขาเจอกันเป็นมีอาเจียนอะโคโนมินิเมะโอ้มินิเมะสวยไอ้มาคลาสเด็ดอะไรอะไรกงนี่เดี๋ยวมาโอ้โหตัวมือจุดลงสเตรจิพแพลนนิ่งเด็กเล็กเด็กนับยังดาวบอลรุ่มเด็กมาบรีนสตอมเล็กเด็ก decision lo pi do ta strategy decision ni lo de na tu process and precision de
ชาปีเดียตุยโคดีทาร์เอทักเกตีทาร์เออิมพลิเมนเทชันวันนี้ทาร์เอที่ปงนามโยโกมีตาสูเนมีบาจารมาอยู่ตรงนี้ถ้าก้าพูดอะไรอย่างนี้เราไม่สนใจแต่มาตักกิสานมาปะนาวมันน่าจะยังเลยมาพิจารณา deep listening ที่อาพิจารณาเออที่เอา deep listening อะกลีเดียมีบ่าวน้าท้าวไหมมีบ่าวเดียกลีเดียวน้ามาท้าวสุขีมีบ่าวเดียปูวิโรตุยจงสีเดปูวิโรเลเป็น response วิสีเดครับ response วิสีเดแต่เมื่อคุยกลีกันตรุกตรุเนกระสาบิโรสาเตนเนียมา response วิสียูตะเอาตาวยูมุตังกามุสีเอาจังหวะเต็มบีระအဲကြောင့်တို့ကမချိုးဖြစ်တယ်ပေါ့။ဘုံမချိုးဖြစ်တယ်။အတက်ချင်းတူရင်တခြားကြောင်းသွားကလေးတွေနဲ့ international group သွားကလေးဆို international group လေးတွေအများကြီးပို့လို့မချိုးဖြစ်တယ်။တွေးတာလည်းပို့များတယ်။ capacity လည်းပို့များတယ်။ဘုံကတို့ကစာသင်ရတာတရားသင်ရတာလေအဲရံမှုတိတာဖြစ်တယ်။ညံမှုတိတာဖြစ်တယ်။အဲဆိုတော့ကိုကမိဘလို့တို့နဲ့အမြဲတမ်းမနေရခါကျတော့ကိုကတောင်းနေသေးမရှိဘူး။ကိုချင်းစားပါတယ်ပြပါတယ်ကိုချင်းစားတယ်ဟုတ်တယ်အမေဒီတခုကတော့ចောင်းနေနေတဲ့ကလေးတွေចောင်းနေနေတော့ကလေးတွေရောចောင်းနေပြီးတော့နိုင်ငံနေဖြစ်လာပွဲရပြန်လာပြီးတော့မိဘကုမ္ပဏီမှာအလုပ်လုပ်နေကလေးတွေရောဘုံဘုံပြောတယ်ဒါတော့မိဘတွေကိုပြောပြချင်တယ်အဲ့တော့အရေးကြီးတဲ့ခံစားမှအရေးကြီးရင်တွေးကြီးတယ်ဆိုတာကတော့ယဉ်ကျေးမှုတူမှာနေတာယဉ်ကျေးမှုတူမှာနေတာအရေးကြီးရင်အဲ့ခါကျမှသူကပို့ပြီးတော့ပောက်ခွဲလွယ်အရေးကြီးမှကိုကသူကပြောတာဟုတ်အရေးမကြီးတဲ့အချိန်မှာဆုံးဖြတ်ဖို့မလိုသေးတဲ့အချိန်မှာဒီ issue လေးတွေကို discuss လုပ်တာ discuss လုပ်တာဒါတော့ဟောင်းပေါ့ဟိုဝါကပ်လို့ရှိတယ်ဘုဘုတော်ကဘယ်လိုရှိတယ်မြန်မာချင်းမဘယ်လိုရှိတယ်ဒါသားတော့ဘယ်လိုထင်လားသမီးတွေဘယ်လိုထင်လဲအချင်းချင်းနဲ့ဆွေးနွေးကြည့်ပါအောင်ဒါတော့သမီးတို့တကယ်ချင်းနေပြီးရင်ခါလေးမမြင်သိချင်တယ်အဲ့တော့ issue နေနဲ့ကို on the same page ရှိ on the same page ရှိ on the same page မရှိတော့ဆိုရင်တော့နားလည်မှုလွဲပေါ်တော့အလွယ်လေးပဲအလွယ်တကူပဲဘုံတောင်ကြီးဘုရားတိုင်သူတော်ရခါကြတော့ဆရာလုပ်မဲ့ဘုံမုံနေဆရာလေးတွေအဲ training 6ကျိန်လုပ်တယ် training 6ကျိန်တခါတခါလုပ်ရင်နိုင်ပေါင်း40ပါလောက်ရှိ40ပါပဲဟုတ်အတွေ့အကြုံချင်းလည်းမတူဘူးသွားတဲ့တက်ကူလည်းမတူတဲ့ခါကျတော့တက်ကူတွေကခေါက်ချက်ချင်းမတူဘူးအမှတ်ပေးတာလည်းမတူဘူးသူတို့အရေးကြီးတယ်လို့ထင်တဲ့ဟာလည်းမတူဘူးအဲ့ဒါမျိုးတွေပေါ့အဲ့ဒါနေပြီးတော့ team တစ်ခုတည်းဖွဲ့ဖို့အတွက် training ညားရလို့အဲ့ဒါဘုံမွေးမော်တော်တော့ on the same page now မိပါနဲ့ပါသမီးတွေနဲ့စာမျက်နှာနေတိုင်းကြောင်းနေတဲ့ခါကျတော့ on the same page ဖြစ်ဖို့အတွက်ကိုကတတိဝိရိယရှိရတာပေါ့ကိုအလုံးမှာအချိန်များနေပြီးတော့ဟိုကိုကိုကလေးကဘာစာရဖတ်နေတယ်အဲ့ကိုမသိဘူးကလေးရစာစာဖတ်တယ်သမီးတို့ကဗါတယ်အေးဖတ်ရအောင်ကြောက်အောင်ပြီးမူဒိတာနေလုပ်ပြီးမူဒိတာလုပ်ပြီးမူဒိတာလုပ်ပြီးတော့ပါ anxiety တွေရှိတော့အဲ့ဒါမျိုးတွေဟိုမေ့ပြရတာပေါ့အဓိကကတော့ issue လေးတွေ value လေးတွေဒီစကလုံးနဲ့လုံးမမှပြောစစ် issue နဲ့ value issue and value တရားနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ဖို့မလိုအပ်သေးတဲ့အချိန်မှာကိုကစဉ်းစားနေ pressure မရှိဘဲနဲ့စကားပြောနေတယ်ဆုံးဖြတ်ဖို့လိုပြီးဆိုတော့အရန် pressure များအရန် pressure များပြဿနာများတဲ့အချိန်မှာ
။ဒါသမီးတွေလည်းပဲသူတို့ပြီးတဲ့အနေထားထဲမှာပဲသူတို့ comfortable ဖြစ်တယ်။မိဘလည်းပဲသူတို့တည်ထားတဲ့ယဉ်ကျေးမှုထဲမှာပဲသူတို့က comfortable ဖြစ်တယ်။အတိအကျမတူတဲ့အခါကျတော့ comfort zone ညမတူတော့သူ comfort zone နဲ့ကို comfort zone ကတခြားစီဖြစ်တယ်။โอ้ดีฮากะเลื่อยแลเลื่อยแลคักแลคักเลื่อยแลเลื่อยแลคักแลกูเหยยินต้วยดิขึ้นในละคัตถะโหลดิติชั่วหาดิเปียวตินเนี่ยซวยเนตินเนี่ยกูอ่ะไม่เปียวกะเลสัญญะมาซูโหลสุบิตะเกเปียวมาเฉยยอกคัตถะโหลกูแลสัญญะกะเลแลสัญญะเคมมิวนิเคชั่นแชนเนลอ่ะโหลสิบ่ดูဒီမေးကောင်ကဖုံဖုံကိုတွေ့ရင်မေးခဲ့ပါလို့တပည့်တော်တယောက်ကမေးခိုင်းလို့ပါဗျာမေးခိုင်းတဲ့လူကမာခ်စ်ဇင်ကိုယုံကြည်တဲ့သူပါဗျာဗျာမိမဲမီယိုဖလာဗုဒ္ဓဘာသာတော့ဟုတ်ပါရဲ့အာသူကစင်ကာပူကနေကြောင်းပြီးလာတာပါဗျာဒီ live ဒီနေ့တရားပွဲကစင်ကာပူမှာ live လွှင့်မယ်လို့လည်းပြောလို့တပည့်တော်အရာကိုမေးချင်တာပါဗျာသူကဖုံဖုံကိုမေးပေးပါတယ်ဖုံဖုံကိုယ်တိုင်ကိုဗုဒ္ဓဘာသာအောင်ပတ်ဖြစ်လို့ကိုယ်ခွဲရပါတယ်သူကတော့มาเสนอมุโลตุมาบาดาเมบาเตตุอราอตีเจมาเลยพะยะตะบี้รอเยเมกงมาพะมงเยตีละกงตะมาดิกงปัญญากงที่ไกลตะโลพะยะตะบี้รอเวตุโกซาตองมามาเลยพะยะမောင်နေထားတော့ဗုဒ္ဓတရားတော်ကိုအတွင်းအပြင်နှစ်ဖက်စလုံးကြည်တာအတွင်းဆိုတာကဒီဖြည့်ပြင်းမှရှိနေတဲ့အချိန်တုန်းက traditionally ကြည်တာအပြင်နေနဲ့ကြည်ရင်ဒါအင်္ဂလန်မှာအာရှိတဲ့22နှစ်အတွင်းမှာအဲ့မသွားခင်ဒေးလင်းကမှာ6နှစ်နေအင်္ဂလန်နိုင်ငံမှာဗုဒ္ဓဘာသာမဟုတ်တဲ့လူတွေနဲ့အများကတီတွေ့ဆက်ဆံပြီးတော့သူတို့အမြင်နဲ့လည်းပုံပြန်ဒီဗုဒ္ဓတရားကိုပြန်ပြီးတော့ဆန်းစစ်ကြည့်ပါတယ်ဗုဒ္ဓဘာသာအကြောင်းဒီရေးတဲ့ဒီဆိုင်ညောက်ကဒါ Harvard က PhD ပါသူတို့ရဲ့ value ကအနောက်နိုင်ငံပဲမေခွန်းကိုတိုင်းမဖြစ်ပြနေအနောက်ဒီခေတ်စ်ဗုဒ္ဓဘာသာလို့ပြောသူတို့ကကိုကိုတိုင်း proof တက်တည်ပြတာခက်တဲ့အရာကိုတိတ်မပြောဘုံဘုံနဲ့တိတ်မပြောကိုကစာထဲမှာရှိတဲ့ဘာမှပုံမပြောဘူးဘုံဘုံငရဲ့ဖြီးချောင်းပြောမေးမယ်နတ်ဖြီးချောင်းပြောဘုံဘုံယုံကြည်တာပဲရှိတယ်အထက်ကပို့ပြီးတော့ဘာမှမပြောနဲ့ပြန်ပြောနိုင်တယ်တကူအဲ့ဒီဘက်ပြန်မရှိဘူးဒါနဲ့အဲ့ဒီဟာကိုလူပြီးမှလာပြီးတော့ကြည့်မယ်ဆိုရင်တော့ငရေရသူကဒီမှရှိတယ်မာနရှိတယ်လူယုံမှပါကြည့်အယုံလူတွေကဆို clash ဖြစ်တယ်အဲ့ဒါမြတ်စွာဘုရားကမာနကိုအကုသို့ခေါ်တာဒါဘုံဘုံကဟို 100% ယုံကြည့်
အလုံးငန်းခွင့်မှာလုပ်ငန်းခွင့်မှာမာနရှိတဲ့ပုံကသူကမာက်စစ်ဖြစ်ဖြစ်ပဲဟုတ်တယ်သူရှေ့ဘဝနောက်ဘဝယုံကြည်မှယုံယုံကြည်မှယုံတယ်ဒါမှမဟုတ်မာနရှိလို့ယုံသွားတယ်ဆိုရင်သူရဲ့ထင်းဘုတ်တွေနဲ့သူ အင်းပြန်သွားရင်လည်းပဲလေမြာချင်းနေနိမိပါစီကိုငါတို့ကပန်ဂျိန်သွားငါမိပါစီကမှမသွားဘူးအဲ့အမြင်မျိုးတွေသွားကြည့်အဲ့အမြင်မျိုးကြည့်မြတ်စွာဘုရားကအခုလက်ရှိအသုံးပြုနိုင်တဲ့အဲ့ဒီလို ธรรมสัจจะเป็นน่ะดิโหมเย็นน่ะนับผีจังบ่ป่ะดิเป็นพี่တော့มาธรรมสัจจะเยตะติงกะนับผีออกป่ะติสัน4บาเป็นได้แท้มาတော့เมเย็นน่ะนับผีจังบ่ป่ะอูที่มาละตุ่ยเปียละตุ่ยเปียตัมมาทิฏฐิဆိုတာကประสัทภิญကိုပြောတာประสัทภิญมาတဲ့ปกติเดียวกัน ยอมอลุตวายตัวยอมหลุนเนี่ยเนี่ยขึ้นมาดีลูกเนี่ยงาอกุญญีเป้ขาจ้ะတော့ตรัวอะพรีชิเอทไม่หลุดปูตรุกุญญีโหงาอกุญญีหลุดได้ขาตรุตรุไม่เป้ปูอะไรนี่ฤเมียนตัดเตโหเมษวาพญาติ่มมีได้ EQ ฤเลติ่มมีได้EQสรแล้วอะคุเลชิสึกาပြောครับพอแต่แม้ EQ ကြောင့်ကိုရေးနေတယ်လို့emotion intelligence ရေးတဲ့ဆရာတယောက်ပါဒီ author နှစ်ယောက်ထဲမှာ emotion intelligence ရေးဗုဒ္ဓတရားတော်ကို PhD level ကလေးစကံတရားစကံအခြေအနေဝင်ပြီးတော့အခုကဘာပေါ်မှာဖြတ်နေတယ်ဖုံးထွေးအများကြီးလုံးနိုင်တဲ့ပုဂ္ဂိုလ်ဒါနဲ့ဖြတ်နေနေရဗုဒ္ဓတရားတော်လူတွေနှလုံးသားတွေကြောင့်လို့တယ်ဖုံးထွေးအများကြီးပို့လုံးနိုင်ဒီဆရာဟုတ်တယ်မလား အဲ့တော့ဒီပုဂ္ဂိုလ်တွေကတရားထိုင်တဲ့ပုဂ္ဂိုလ်။ညစာပြပြောတဲ့အတိုင်းကရုဏာရှိမုဒိတာရှိဘယ်လိုဖြစ်လဲဆိုတော့ on our brain wave ကိုတိုင်းတာနေတဲ့ပုဂ္ဂိုလ်တွေ။သူတို့ကနေပြီးတော့တတိပြတာသူတို့ကနေကြောက်ချင်တာ။ဒီစာအုပ်လေးပြောတော့ One Buddhism is true. မနေ့ကမှာဖုံးရတယ်ဒါမဖတ်ရသေးဘူး။ခေါင်းစည်းလောက်ပဲကြည့်ရတယ်။ ကောင်းစီလားဖုံးမရေးနိုင်ဒါတော့ဒီကိုယ်ကမစွမ်းနိုင်ဘူးအဲ့တော့ပုံစိုခြင်းကမတ်စစ်စင်ကမတ်စစ်တရားနဲ့ဗုဒ္ဓတရားတော့ကိုမြင်တာဘယ်လိုမြင်လို့ဟိုခြုံငုံပြီးတော့အကုန်မြင်တာဒါမှမဟုတ်မကြိုက်တဲ့အရာတစ်ခုလေးပဲမြင်တာဟုတ်တယ်မလားကိုမသိတဲ့အနားမလဲတဲ့ဟာကို reject လုပ်ဖို့အရန်လွယ် တိပီရော reject လုပ်တာဟုတ်တယ်ဘုံမှာမတ်စစ်စင်ကိုအများကြီးမဖတ်ဘူး universe မှာ comparative philosophy ဒီလောက်နောက် ဒီ buddhist sociology ဖတ်တဲ့အခါမှာဒါ marxism ကတူတခုပါတော့ပေါ့အဲ့တော့ marxism ကတူကကိုယ်နာကိုမူတည်တာ ဒီနောက်ဒီ disadvantage ဖြစ်တဲ့လူတွေကိုကြည့်ပြီးတော့တန်ထားပြီးတော့ဖြစ်ပေါ်တာဒါတကယ်လို့ marxist ပြောရင်ဆို marxist မဟုတ်ဘဲနဲ့ဘာစင်ကာပူမှာသူက marxism ရှိတယ်သူက marxism atheist ပဲရှိ atheist နဲ့ marxist နဲ့ဒီနေ့ကမတူပါဘူး marxist the atheist ဖြစ်တာတော့ဟုတ်တယ်ဒါပေမဲ့ atheist တိုင်း marxist မဟုတ်ပါဘူး ဒါလေးတွေလည်းရှိသေးတယ်။ဒါလည်းရှိ။ဘုံကတော့ဒါကိုယ့်ရဲ့နယ်ပယ်ဆိုတော့ကိုယ်ကလေ့လာထားတာလေ။အဲ့တော့တကယ်လို့ marxist ကရှေးဘဝနောက်ဘဝယုံနာမယုံနာပါတာမြတ်စွာဘုရားဟောတာလေ။မုဒိတာလေ။ဟိုကျိုးစားရင်လူတွေပတ်ဆံရှိတာကျိုးစားရင်လူတွေပို့ပြီးတော့ဒီဂရီရတာပို့ပြီးတော့စာမအောင်တာအဲ့ဒါလေးတွေကိုမုဒိတာဖြစ်နေတယ်ဆိုရင် marxist ကအများကြီးအောင်မြင်တယ်။
တရုတ်ပြည်နဲ့ဗီယက်နမ်ကမာက်ဆစ်ကဒီမူရီယာကိုထည့်လိုက်တယ်။ open market economy ဆိုတာကသူကကဲကျူးစားနေတဲ့လူတွေတတ်နိုင်လူတွေကလှုပ်ကြ state sector တခုတည်းနဲ့လှုပ်တာမရတော့ဘူး။တကယ် marxist theory ကသူ state sector တခုပဲရှိရတယ်။ကျန်တာမရှိအောင်အခုကျူဘာကလိုက်လိုက်တာ marxist အကြောင်းပြောလို့တကယ်လို့ဟုတ်တယ် marxist theory ကြောင့်ပြော။ ਉਹ အရင်ချမ်းသာတဲ့လူတွေလက်ရှိတဲ့ဆင်းရဲလူလည်းရှိတယ်ဝိရိယကွာလည်းရှိတယ်။နောက်ဟိုအသိဉာဏ်ကွာ level ချင်းကွာလည်းရှိတယ်။နောက်ပြီးတော့ background ကွာလည်းရှိတယ်။အစချင်းမတူဘူးပေါ့အစချင်းမတူ။မတူတဲ့ခါကျတော့လူတွေမတူတဲ့အကောင့်လုံး marxist theory ပုံစံနဲ့အကောင့်လုံးတန်းတူညီတူဖြစ်ရမယ်ဆိုရင်အလွယ်ဆုံးကတော့ချမ်းသာတဲ့လူကိုဆင်းရဲအောင်လုပ်ပြီးတော့တန်းတူဖြစ်အောင်အဲ့ဒီဟာကြဆုံးပါပြီ။ဒါတော့တမန်ချစ်ပါ။ဆင်းတဲ့လူကိုချမ်းသာအောင်လုပ်တာ။ကဘာကြီးကလုပ်တာ။ဟော။ပန်းပေါင်း60ဆိုလည်းမသိဘူးအာရှမှာအဲ့တော့ပဲလုပ်နေတယ်။ဒီနေ့ကဒီနေ့က UN Environment Program ရဲ့ Director လေသူပဲနေတော့25နှစ်ကမင်းကွန်ပြောတာဘုံကနားထောင်ခဲ့တယ်။ဆင်းရဲလူတွေကို equal opportunity ပေးတယ်။ဒါမှ equal ဖြစ်မလား။ဟုတ်တယ်မလား။ဒါတွေကိုလက်ခံတယ်သူကအကုန်လုံးကို one the opposite တဲ့အမြဲရှိတာကို one solution fits all ဆိုတဲ့ပုံစံမျိုး marxist ပုံစံမျိုးနဲ့သူကမရဘူး။ဘုံဟာတိတော် chemistry professor Oxford ဘုံတရားအတူတူထိုင်ပြီးတော့အဲ့ဒီ professor က Korean ဘာသာ level ဆိုတာရှုံချတယ်။ဒါဗုဒ္ဓဘာသာရှုံချကံတော့ဘာရှုံချဆိုတော့ရှေးဘဝနောက်ဘဝအဲ့အကြောင်းကြောပြီးရှုံတယ်။ဘုံဟာရှေးဘဝနောက်ဘဝအကြောင်းကျုပ်လည်းတက်တည်မပြနိုင်ခင်ဗျားလည်းညင်းမယ်ဆိုရင်တက်တည်လို့ခင်ဗျားလည်းညင်းဖို့တော့တက်တည်မပြနိုင်ဘူးကျိုးကလည်းရှိရဆိုတော့တက်တည်မပြနိုင်ဘူးဒါကြောင့်မပြောတာကောင်းအခုပြောတဲ့မြတ်စွာဘုရားပြောတာက ethics တွေရှိတယ် now society အချင်းတွေရှိတယ် psychology အချင်းတွေရှိတယ်ဒါတွေ examine လုပ်ရအောင်ကျုပ်ကို challenge လုပ်ခြင်းတွေဒါနဲ့လာပြီးတော့ challenge also မှာကြတော့သူကအဲ့လိုဖန်နေတယ်ခဏခဏလို့ရတာပေါ့အာမနာရံပြောရတော့သူကဆယ်လေးမဆိုးရအောင်ဆယ်လေးမဆိုးရအောင်အားလေးမနာရအောင်ဆိုတော့လေအလေလန့်လန့်စင်ရအောင်မနှက်ရှာယူရတယ်ဘာမင်းကြီးနေရှိဗျာဥတည်ပါရဲ့ခင်ဗျာအာတပည့်တော်ကတော့ဟိုမေကွန်းနဲ့တော့လည်းမဟုတ်ပါဘူးခင်ဗျာအာ discussion သဘောမျိုးနဲ့တပည့်တော်အာရှင်းပြတဲ့လေးတစ်ခုဆွေးနွေးခြင်းလို့ပါခင်ဗျာပြီးတော့အာဒီအခုမြန်မာပြည်မှာရှိရဲ့အာဒီနေ့ကတော့ဟိုအမေတွေလည်းတောင်းပန်ပါတယ်တပည့်တော်ပြောတဲ့ဟာ negative view များဖြစ်ရင်လည်းဆိုပြီးတော့တောင်းပန်ထားပါတယ်ခင်ဗျာဘာတော့တွေ့ရဆိုတပည့်တော်ရဲ့အာမိတ်ဆွေတွေထဲမှာနောက်တပည့်တော်ရဲ့တူတူမတွေထဲမှာသွားတွေ့ရတာလေးပါခင်ဗျာဘာဖြစ်လဲဆိုတော့ကလေးတွေကို international school မှာဖားကြတယ်ခင်ဗျာထားကြတဲ့ခါကျတော့အဲမိဘတွေကစီးပွားရေးလုပ်ကြစီးပွားရေးပိုင်းမှာရှိကြဆိုတော့အဲဘာဖြစ်လာလဲကလေးတွေကမိဘနဲ့ communicate လုပ်တဲ့အခါမှာအဲအင်္ဂလိပ်လိုပြောကြတာဗျာအဲ့တော့အဖေကအမေကသူတို့နဲ့အပြိုင်မပြောနိုင်လို့ရှင်သူတို့ကအဲ့အချိန်မှာနည်းနည်းလေးစပြီးတော့အဲတပည့်တော်မပြောပြတာဗျာအဲသူတို့အဲတမျိုးဖြစ်တယ်ဗျာအဲအဲ့ဒီဟာကြောင့်မလို့ဒါလေးက point of view တစ်ခုပါခင်ဗျာနောက်တစ်ခုကအဲ့ဒီအပြင်အပြင်မှာရှိတဲ့မိတ်လူကြီးတွေပေါ့ရှိလို့ရှိရင်လည်းတပည့်တော်လိုလူတွေနဲ့တွေ့ရင်လည်းသူတို့ဆိုတပည့်တော်တို့ကအင်္ဂလိပ်လို communicate လုပ်နိုင်ရင်လားသူတို့ကစကားပြန်ပြောရခင်ဗျာမဟုတ်လို့ရှိလို့ရှိရင်အပြင်ကလူတွေဆိုရင်သူတို့ကနည်းနည်းလေးသ
ဒါနိုင်ငံသားမရောက်သေးဘူးဗျာဒီတိုင်းပြည်ထဲမှာပဲရှိနေသေးရဲ့ဗျာဒါလေးကိုတွေ့ရပြီးတော့စိတ်မကောင်းဘူးဖြစ်ရတယ်ဗျာဟိုဟိုလူကြီးတွေကိုတော့မှသူတို့ကအင်္ဂလိပ်လိုသူတို့လာမပြောရင်စကားမပြောဘူးဗျာဆိုတော့သူတို့ကိုနိုင်လဲဘာဖြစ်လာလဲဆိုတော့ isolate ဖြစ်လာတယ်ဗျာကလေးတွေကပြန်လာလို့ရှိရင်တပည့်တော်တွေ့ရတာမိဘတွေနဲ့လည်းနှင်းနှွေးထွေးထွေးမရှိအပြင်ကလူကြီးတွေနဲ့ကြာရင်လည်းသူတို့စိတ်စကားမပြောကြပဲနဲ့သူတို့ဘာလဲသူတို့ဂိမ်းတွေနဲ့ပဲဖက်ပြီးတော့isolation တွေပိုဖြစ်လာတယ်လို့တပည့်တော်ကမြင်မိပါတယ်ဗျာဒါလေးတပည့်တော်ရှင်ပြားတော့ဒါလေးတင်ဆောင်တာပါဗျာကျေးဇူးတင်ပါတယ်ဗျာကောင်းပါတယ်ဟုတ်အဲ့ဟာတကူကတော့ဘာသာစကားတော့သူဘာသာစကားပဲလေဘာသာစကားထဲမှာအတိညာရှိဒီဘာသာစကားဟိုအသုံးဝင်တယ်လို့ဘုံလို့ပြောကြဂျပန်နဲ့ကလေးတွေအများစုအင်္ဂလိပ်လိုပြောတယ်ဘုံမောဟိုစပိန်နိုင်ငံနှစ်တိုင်းသွားပါတယ်ကလေးအများစုကအင်္ဂလိပ်လိုမပြောတတ်ဘူးဘုံမောကအင်္ဂလိပ်အုပ်စိုးခံရဖို့လို့အင်္ဂလိပ်စာယူပြီးတော့ပြောတာလေတချို့နိုင်ငံမှာဘုံမောပြင်သစ်ရောက်သွားတော့အင်္ဂလိပ်စကားသွားပြောတယ်သူတို့ကစိတ်ဆိုးတယ်ကိုကလည်းလိလထားတဲ့ပြင်သစ်စကားအကုန်မိတနေ့သုံးတော့မှမမိဘူးဒုက္ခရောက်တာလေပါတာစကားနဲ့ဖတ်သက်ပြီးတော့ဒါလေးတည်းရတော့သမုဒိတည်းပေါ့သဆက်ဖြစ်နေပေါ့သဆက်ဖြစ်နေတို့ကအရေးပါတာတော့အမှန်ပဲအရေးပါတော့အမှန်ဒါနဲ့အင်္ဂလိပ်စကားတကုံအင်္ဂလန်မှာအင်္ဂလိပ်ကိုယ်တိုင်လမ်းဘေးမှာတရောင်းစားဖြစ်ပြီးတော့ထောင်ထဲရောက်နေတဲ့အင်္ဂလိပ်တွေအများကြီးရှိတယ်ဟုတ်တယ်။မွေးကြတဲ့အင်္ဂလိပ်စကားပြောတဲ့ကောင်ဟုတ်တယ်။အဲဒီတစ်ခုထဲနဲ့ဒီတစ်ခုပါတာလဲပိုင်းပေါင်းပေါ့။ဒါပေမဲ့အများဒီတစ်ခုထဲနဲ့အကောင်လုံးဖြစ်သွားတာဟုတ်ကြမှာအထူးဖြင့်မိပန်သားသမီးကအပေးယူအမြဲတမ်းလုပ်ရတယ်။အမြဲတမ်းလုပ်ရတယ်။နောက်ကလေးတွေမှာသူတို့ရဲ့ပြဿနာကိုမိပါတယ်နားလည်တယ်သူတို့မှာ peer pressure ဆိုတာရှိတယ်။သူတို့ထက်ကြီးတဲ့လူတွေကဘာလုပ်တယ်။အဲ့တော့သူတို့ကလိုက်လို့အောင်မလိုက်မလွန်သူတို့ကခက်မမိဘူး။ peer pressure ဆိုတာရှိတယ်။အဲ့ peer pressure ကိုမိပါကနားလည်ပေးတယ်။ကလေးတွေကသူတို့ကသူတို့ဟာသူတို့သူတွေးနေသူသူကမဖြစ်ကြလို့သူက formative years ပဲရှိသေးတယ် formative years ပဲရှိသေးတယ်ကြောင်းတက်တယ်ဆိုတော့အဲ့ဒီ formative years တွေမှာကလေးကဒီနေ့သူလေမှုဖြစ်ခြင်းတယ်အဲနောက်လာကြရင်သူသိမမြင်ချင်းဖြစ်မယ်နောက်တစ်ခါကျတော့နောက်နေ့ကျတော့ကိုရီးယားရွှေရှင်မင်းသားကြီးရွှေရှင်မင်းသားဖြစ်အဲ့တော့ဒါကတော့အမြဲတမ်းပြောင်းနေတယ်အရေးလေးပေါ့အဲ့ဒါလေးကိုကိုကတစ်ဖက်ကအကောင်းအဆိုးချက်ချင်းမပြောသေးပဲနဲ့သူတို့ရဲ့ imagination သူတို့ရဲ့အတွေးလေးတွေကိုနားလည်အရင်လုပ်ကိုဒါလေးဖြစ်ကြည့်အင်္ဂလိပ်စကားပြောမှအထင်ကြီးတယ်ဆိုရင်တော့နိုင်ငံရောက်ပါလေမြန်မာတွေယူရီးယားလိုမျိုးတွေတရင်းလိုမျိုးတွေအဲ့ဒါမျိုးလည်းရှိအသက်ကြီးလာမှနောက်တိုင်းတို့တို့ကလေးတွေတို့ရဲ့ဘာသာစကားနားမလဲငယ်တော့ရောအိမ်မှာအင်္ဂလိပ်လိုပဲပြောတယ်ကြီးလာတဲ့ခါကျတော့အဖေမကတလောက်တည်းအင်္ဂလိပ်စကားကျွမ်းလာတာမှဟိုကကလေးတွေနဲ့တို့ပြောတဲ့ဘန်းစကားတွေလိုက်လို့မမီတော့ဒါကြတော့သူက generation ဖြစ်သွားပြီ generation နဲ့ဆိုင်ပါအဲ့လိုလေအဲ့တော့ဟိုကလေးတွေနဲ့ကလေးတွေကိုဟိုလောက်တာလေအဲ indigenous လောက်တာတာလေဘုံဘာပါလေပန်ကောက်အတွေ့အကြုံနဲ့ဒီအတွေ့အကြုံနဲ့ဘုံကနိုင်တယ်ဟိုမှာလေဘုံကလုတ်ပြီးကလေးတွေလုတ်ပြီးကလေးလုတ်ပြတာဟိုမှာကျတော့ကလေးကိုတရားစခန်းဝင်ခဲ့တယ်
ီမှာကျတော့အဲ့ဒီအလေးထားမရှိသူတို့ဝင်ခိုင်းရင်တော့ Oxford ဆရာတို့ကလေးတွေပြေးမှာပဲပြေးတော့အဲဟိုမှာကျတော့ကလေးတွေတရားစခန်းပြမဆုံး9ယောက်ဝင်ပြီအဲ့9ယောက်ကိုတို့ကဖြီးရလွတ်လိုက်တာနောက် group တစ်ခုကြာတို့ချင်းချင်းပြန်ထင်းခါကျတော့တို့ကနားလေတယ်အဲ့ပုံစံမျိုးငွေထုတ်တယ်ဟိုမှာအဲ့ဒီမှာအဲ့ပုံစံမျိုးငွေထုတ်တယ်အဲ့ volunteer တွေထဲမှာနောက် international school နေလာတဲ့ကလေးတွေနိုင်ငံတွေပြန်လာကလေးတွေတို့ကနေပြီးတော့အဲဥဆောင်ပြီးတော့information ရှိတာတို့ကရှင်းပြတယ်ဘာလို့ဆက်ရှိတယ်တို့ကရှင်းပြအဲ့ဒါမျိုးတွေလုပ်တယ်ဆိုရင်အများကြီးလွတ်သွားတယ်သူ peer pressure ပြောတာဒါဘောပီယာပရက်ရှာအကြောင်းပြုပြီးတော့ပီယာကိုသုံးပြီးတော့သူတို့ကိုပြန်ပြီးတရားသိပြီ။ဘန်ကောက်မှာတော့အတိုင်းတားတစ်ခုတော့သူကရတယ်။ကလေးတွေတရားထိုင်တယ်။သူအဲ့ကလေးတွေလည်းပဲဘုန်းကြီးကြောင့်မသွားတဲ့ကလေးတွေပဲ။ဒါကြောင့်တရားစခန်းလုပ်တာလေဘုန်းကြီးတော့ဘုန်းကြီးကြောင့်မလုပ်ဘုန်းကြီးကြောင့်မလုပ်ရင်ကလေးတွေကြောက်။အတိုင်းထိုင်ရတာတော့ထိုင်ရလုံးဝမလှုပ်ရတာတော့အဲ့ဒါမျိုးပေါ့သူငြင်းနေထိုင်တော့မှတက်တက်လေးထိုင်လာပြီးတော့ပြောစီတယ်ကလေးကအယမ်းစိတ်ကျင့်ချက်အဲ့ဒါနဲ့လူတွေလှုပ်တဲ့ဟိုတရားရှိတာဒီဘန်ကောက်မှာအများရှိတယ်ဘန်ကောက်မှာပဲရှိတယ်ဟိုအပြစ်မှမရှိသေးဘူးဘန်ကောက်မှာကျတော့ဖိုးရင်းကြောင့်အပြစ်မှာပေါ့ဟိုတရားထိုင်တဲ့နေရာတည်ဆံလုပ်တာဒီတန်းလောက်တာ။ရောင်မှာကျတော့ဖုံးဖုံးတော့မရှိသေးဘူးလေ။အဲ့လို facility မရှိသေးဘူး။နေနေကြရင်တော့မှဖုံးဖုံးကအကုန်လုံးမဆုံးဖြတ်သေးဘူး။ဘာတွေလုပ်။ဟောမြေဆန်းခရမ်းပြိုရှိနေတယ်လေ။မြေဆန်းခရမ်းကလေးတွေကတချင်တော့တရားထိုင်ပြီးသူတို့ emotion ကိုသူတို့ကနားလည်သွားတယ် if it makes sense of that emotion သူကဘုရားတရားကိုယုံကြည်သွားတယ်။ဘာဖြစ်လို့ဆိုတော့အဲ့ဟာကဘယ်စာရေးတဲ့ထဲမှာမှသွားဖတ်လို့မရဘူး။သူခန္ဓာ၅ပါးထဲမှာဖတ်ရတဲ့ဟာလေ။ခန္ဓာ၅ပါးလို့ပြောကလေးရောလန့်သွားမှာပေါ့။အတမ်းမလား။သူရဲ့စိတ်ကသူပြန် if you can make sense of your feeling your emotion သူလို့ပြောရတာပေါ့။အဲ့လိုပြောလိုက်လို့ဒီကလေးဟာသူဟုတ်တာဟုတ်တယ်ဒီတော့အသုံးပြပြီးတော့ငါဘွားဖြည့်ရှင်းလို့ရတယ်လို့သူနားလဲသွားဒီကလေးကကိုထားတော့မှမြန်နောက်ဘုသူပါရှိတယ်ဒီမှာဗျာဆရာတပြည့်တော်မှာတားလေးနဲ့တမီလေးနဲ့ရှိပါတယ်ဗျာတခါတလေသူတို့ကမေးပါတယ်ဗျာနတ်ပြရပါလဲငရဲပြရပါလဲဆိုတဲ့ဟာဗျာအဲ့ခါကျရင်တပြည့်တော်ကမရှိဘူးလို့ပြောရမှာလားရှိတယ်လို့ပြောရမှာလားဆိုတဲ့အောင်မဝေခဲတက်ဘူးဗျာအဲ့ခါကျတော့ပြေတော့နီးနီးဆက်ဆက်သူတို့နားလဲအောင်ရှင်းပြရတယ်ဗျာ။နတ်ပြည်ဆိုတဲ့ဟာကတော့ဗောနော်ဒီလိုကောက်ကောက်မပေါ်နဲ့ဖြစ်နေတဲ့ဟာတွေအကုန်လုံးကနတ်ပြည်ပေါ်ဗျာ။ငရဲပြည်ဆိုတဲ့ဟာကတော့အခုဟိုတော့မကောင်းတဲ့ဟာတွေဖြစ်နေတဲ့ဟာတွေကိုပြပြီးတော့အဲ့ဒါတော့ငရဲပြည်လို့ယူဆတယ်ဗောနော်ဗျာ။အဲ့လိုမျိုးရှင်းပြပါတယ်ဗျာ။အဲ့လိုရှင်းပြတဲ့အခါမှာတပြည့်တော့ရှင်းလိုက်တဲ့ဟာကသူတို့တစ်ခါတလေကြိုက်တယ်လက်ခံတယ်ဗျာ။ဒါမဲ့အဲ့ဒီတခါတလေဟို950မိဘတော်စာအုပ်တွေကိုပေးဖတ်တဲ့ခါကြလို့ရှိရင်အဲ့ဒီနတ်ပြည်တို့ငရဲပြည်တို့မှာခံရတဲ့ဟာတွေစံရတဲ့ဟာတွေသူတို့တွေ့တဲ့ခါကြတော့အဲ့ဒါတွေအဲ့လိုမျိုးရှိတယ်ဆိုတာမှန်ပါလားဆိုပြီးတော့ပြန်ပြန်ပြီးတော့မေးတဲ့ခါကျတပြီးတော့ဖြေရနည်းနည်းခက်တယ်ဗျာဟုတ်ဘုံမောင်းနဲ့မဖြေနိုင်ပါဘူးဘုံမောင်းရဲ့ဟောကားတော့လေဒီmetaphysics code physics yeah metaphysics physics ဆိုတာကမြင်နိုင်ကြနိုင်တယ် metaphysics ဆိုတာကမျက်စိနဲ့မမြင်နိုင်ဘူးနားနဲ့မကြားနိုင်ဘူးဟိုအယံကိုတမာတိအာခေါင်းပြီးတော့ဒီစိတ်ကို purify လုပ်ထားတဲ့ပုဂ္ဂိုလ်ကမြင်နိုင်တဲ့ဟာတွေပေါ့အဲ့ဒီဟာတွေကသူကဟိုလူအများစုပြောရတဲ့ဟာအဲ့တော့ဗုဒ္ဓတရားတော်မှာအဲ့ဒါကိုသွားပြီးတော့ emphasize လုပ်ရင်သွားပြီးတော့အဓိကထားရင်ပေါ့လူအများစုနဲ့ကိုယ်ဟာဟောမလုံနိုင်ရှင်းတော့ဟုတ်တာပေါ့ငရဲနိုင်ပြီအဲ့ဒါ
ရှင်းပြပြီးတော့ခေါ်ရတယ်ဘိုင်ဘယ်သွားဖွင့်ကြည့်တယ်ပရမဆုံးစာကြောင့်ငရဲ့နတ်ပြည် At the beginning God created heavens and earth အဲ့လိုပြောတယ်ဘုံဘုံတော့မှာတို့ဓမ္မဗရကျမ်းစာတွေအဲ့ငရဲ့နတ်ပြည်တော့အများမပြောဒါဓမ္မဗရ original နော်ဓမ္မဗရပါရဒါသံနေကျော်ကိုင်းနေတဲ့နေရာဟုတ်ပထမဆုံးစပတ် we are what we think ကိုတွေးတဲ့တိုင်းကိုဖြစ်လာတာကိုတွေးကမာနရဆိုရင်ကိုကအဲ့လိုခက်ထန်တဲ့ပုဂ္ဂိုလ်ဖြစ်လာ all what we are arises with our thoughtsအခုဖြစ်နေတဲ့ဟာကကိုယ်အတွေးနေလာပါလေ With our thoughts we make the world ကိုယ်အတွေးနဲ့ဒီကဘာကိုကိုယ်မြင်နေကိုယ်တည်ဆောက်တယ် Speak or act with an impure mind and trouble will follow you မကောင်းတဲ့စိတ်နဲ့ကြောကြီးလှုပ်ကြီးဒုက္ခလိုက်လာမယ်ပြောပြောဟုတ်တယ်အဲ့တော့နတ်ကြီးနဲ့ငရေကိုတက်တဲ့မပြနိုင်သေးတယ်ဟာမြတ်စွာဘုရားဟောတာအများကြီးရှိတယ်ခရိယန်ဘာသာမှာအစ္စလာမ်ဘာသာမှာဂျူးတွေဘာသာဂျူးတွေဘာသာနတ်ပြည်ဖြုတ်လိုက်ငရေဖြုတ်လိုက်ဘာမှသိမကြတော့ဘူးသန့်ဆိုင်ဘုရားတခင်ကနတ်ပြည်မှာနေတော့ဘုန်းတော်ဗုဒ္ဓမြတ်စွာဘုရားကလူပြည်မှာမွေတာလူရဲ့အတွေ့အကြုံနဲ့ဒီတရားတွေကိုဟောတာ၅ပါးသီလဆိုတော့သူကနတ်ပြည်ကနေပြီးတော့ဟိုညွှန်ကြားထားတဲ့ဟာမဟုတ်ဘူး social contract ကို social contract ဆိုတာကတော့ philosophy စကားပေါ့ Rousseau ဆိုတဲ့ also က professor တဲ့ philosopher တဲ့သူတည်ထွင်ထားတယ် social contract ဆိုတာကဥပမာခင်ဗျားတို့ကကျွန်တော်တို့ရဲ့အိမ်ကိုလာပြီးတော့အနောက်ရှက်မပေးပါနဲ့ကျွန်တော်တို့လည်းပဲခင်ဗျားတို့အိမ်ကိုအနောက်ရှက်မပေးဘူးဒီလို contract ထားတာအဲဒါကြောင့်ရလာတဲ့ခါမှာဟိုဘက်ကလည်းပဲဘာနာတိပါတာဝေရမီခေါ်ဟိုဘက်ကလည်းဘာနာတိပါတယ်သူတို့အဲ့ဒါတို့လက်ထားလို့သူ contract ဖြစ်သွားတယ် contract ဖြစ်သွားတယ်အမျိုးသားနဲ့အမျိုးသမီးမင်္ဂလာဆောင်တယ်တစ္ဆာကြီးဒါ contract social contractငါးပါးသီလကသူအဲ့လိုလူသားရဲ့လူကြီးရဲ့အတွေ့အကြုံကိုယူပြီးတော့ social contract ပုံစံမျိုးနဲ့လုပ်တာ။အဲ့ဒါကိုတချို့ဆရာတော်တွေက humanistic buddhism ဆိုပြီးတော့တင်ပြ။ humanistic ဆိုတာကလူသားတွေရဲ့အတွေ့အကြုံကိုအဓိကထားတယ်။အဲ့တော့ကိုကကိုနဲ့ကိုကအမေအဲကိုနဲ့ကိုကဟိုငရဲကြောင့်လို့ဒီဟာကိုမလုပ်ဘူးဆိုရင်ဒါကိုယ်ကကိုယ့်အတွက်ပဲတွေးနေတယ်။ငရဲကြောင့်လို့လိမ်မပြောဘူးဆိုရင်လေဒါကိုယ့်အတွက်ပဲတွေးနေတယ်။တကယ်လို့ငါလိမ်ပြီးတော့ပြောလိုက်ရင်လူတွေစိတ်ထဲမှာဒုက္ခရောက်ပါမယ်။ငါမယုံကြည်တော့ငါလည်းသူတို့မယုံကြည်တော့အတူတူအေးတယ်တူနေလို့မရတော့အဲ့တော့ဒီမှာရှိနေတဲ့လူတွေကိုယ့်ရဲ့အိမ်နေတာချင်းသူတို့အကြောင်းတွေးသူတို့အကြောင်းတွေးပြီးတော့မူတာဟောတာဝေရမေတိတ်ခါပြတော့တမတရားမိဒီလိုဆိုရင်ဒါဘုလည်းတွေးချာဘုလည်းတွေးချာအကြောင်းဆရာကြီးကိုရင်တာကသူတရားစခန်းလာဝင်ဟိုnew delhi town ထဲမှာလေလူတွေတော့တောင်းလောက်တရားဝင်အဲ့ဒီမှာဘယ်လူပဲဖြစ်ဖြစ်ဆိုမာလီယာနေပြီးတော့ဘိန်းကူးပြီးတော့အဲ့မှာထောင်ချားလူတွေလည်းရှိတယ်သူတို့အဲ့မှာအကောင်လုံးတရားထိုင်တယ်အကောင်လုံးပုဒ္ဓံတရဏကိစ္စမျိုးဆိုခိုင်းအကောင်လုံးပါဏာတိပါဒဝေရမဏိဆိုခိုင်းဘာဖြစ်လို့လဲဆိုတော့ဒါကနတ်ပြည်အတွက်မဟုတ်ဘူးငရဲအတွက်မဟုတ်ဘူး
ဒီမှာအတူတူနေနိုင်ဖို့အတွက်ဒီမှာတကယ်လို့ဒီ social connect ကောင်းပြီလေတကယ်လို့ဟိုအင်္ဂလန်မှာမြန်မာဆရာဝန်တယောက်မှာပြောတယ်တပည့်တော်နတ်ပြည်မယုံကြည်ဘူးတဲ့ရှေ့ကွာလည်းမယုံကြည်ဘူးတဲ့ကဲတခါကြီးရဲ့တခါကြီးမယုံကြည်တာတော့ကိစ္စမရှိပါဘူးဒါနဲ့ကောင်းကောင်းတော့နေပါမတော်တဆနောက်ဘဝရှိခဲ့ရင်မရှုံးအောင်ဆရာတော်ဆရာဦးစရိဖြာသူအဲ့လိုဖြစ်မတော်တဆရှိခဲ့ရင်ဘယ်လိုလုပ်မှာတော့ဟုတ်လားအဲ့တော့ညဆောင်ဖျားတင်တာကအခုလောလောဆယ်မှာကောင်းကောင်းမမှုနေဘူးသူများမထီနိုင်ဘူးအဲ့ international ကလေးတွေအရန်ကိုချင်းစာစစ်အရန်များတယ်ဒီတစ်ခုကတော့ဘုံမောင်ကျော်အရင်အဲ့တော့ဟိုမိဘကသူတို့မှဘာတွေလေးလာတာတော့အဲ့ဒါလေးကိုကိုကတည်ပြီးတော့ appreciate လုပ်ပြီးတော့သူရဲ့ value အတိုင်းသူတို့နဲ့ဆက်ဆံဖို့သူတို့ကိုချင်းစားတတ်တယ်လေကလေးတွေက international school မှာပါတင်ပြီးတော့တခုရန်ချင်းချင်း thank you ပြောတယ်အေးရောက်တဲ့ခါမှာသူကတခုခုလုပ်ပေးတယ်အမေက thank you မပြောစမ်းသူကအမေကအော်ဝတ်ချက်တော့ဟုတ်ကြမလား thank you မပြောနေမှခေါအဖေရခါအဲ့နဲ့မျက်နှာတတီနဲ့အလိုလိုက်တဲ့ခါကျတော့အရန်လိုလိုက်ပြီးတော့လေဒီ value နဲ့ပတ်သက်ပြီးတော့ connection မရှိဘူးဆိုရင် lifelong friendship ဆိုတာမိဘသားသမီးကြတယ်အဲ့ဒါလေးခေါင်းကဖုံမနမူနာပြောပြီးအင်္ဂလန်မှာကြောင်းပြီးတဲ့ကြောင်းပြီးအောင်တခါလေမိဘလွတ်လွတ်ပြီးတော့ပို့ကြောင်းပြီးပြီးတော့ပြန်လာတဲ့အခါသူ့အိမ်နဲ့သူ့မိသားစုပြန်မိဘစီအလဲဝိုင်းဆယ်မိတဲ့ပို့ပြီးတော့စကားပြောရင်စကားများပြီးတယ်အဖုံမစီလာပြောဖုံမနဲ့ဒီပြီးတော့အဟုတ်သူများဖြစ်နေလာတယ်ဒါပါအဟုတ်သူဖြစ်တယ်အဟုတ်သူဆိုတာကစိတ်ဆင်းရဲတာကိုပြောတာဒီစိတ်ဆင်းရဲတဲ့ဟာအဲ့လိုဖြစ်တိုင်းကဘာလုပ်တာတော့ဆိုတော့အဖေကိုချစ်ဖို့နဲ့အပြစ်တင်နေမှာလားအဖေကိုအပြစ်တင်အောင်နဲ့ပြဿနာပြေလည်သွားရင်တိတ်လွဲတာပေါ့အဖေစီအလိမ်မသွားခင်အဖြစ်အရင်အပြစ်တင်လိုက်သူနဲ့သွားတွေ့ပြီဆိုရင်ပြဿနာလုံးဝမရှိတော့အဲ့လိုလွဲလာအဲ့လိုထင်လို့တော့မရအောင်အဲ့ဒါနဲ့ကလေးတွေကိုသူတို့စိတ်ကိုပြန်ကြည့်ခိုင်းတန်ကြည့်ခဲ့မြတ်စွာဘုရားတာတင်နေတော့ဟိုဥပမာဖုန်းလို့ဟိုတရားသားထိုင်နေဆိုတော့သတိပဋ္ဌာန်လေးပါကြည့်ခဲ့တယ်ကြည့်ခဲ့တယ်ငရဲတဲ့နှက်ပြည့်ကြည့်ခဲ့တော့မဟုတ်ဘူးဒီဟုတ်တယ်မလားမိုင်းဟင်ဘော်ဒီဒီမှာရှိတယ်ကြည့်ခဲ့တာဒါကတော့ကိုယ်ကလည်းကြည့်ပြီးတော့ဆွေးနွေးနိုင်တယ်နှက်ပြည့်အကြောင်းလာမင်းဖုန်းမတွေမပြောနိုင်ဘုမောပြောတယ်။နတ်ပြည်မရှိကြစရန်ဆိုရင်ပေါ့နော်။ဗုဒ္ဓဘာသာသိမနစ်အောင်။ဘုမောနတ်ပြည်ယုံကြည်တယ်လို့ဒါမဲ့ကိုကနတ်ပြည်တမရှင်းပြတဲ့ခါကျတော့ကိုကလည်းလက်ပတ်ပြီးတော့ပြောတယ်။ဟုတ်တယ်မလား။ဟုတ်တယ်။ငရဲရတဲ့ကိုကလည်းယုံကြည်တယ်။ဒါမဲ့ကိုကမရှင်းပြတယ်။ခေါင်းကတကမှပြောတဲ့ပုံစံမျိုးပေါ့။ငရဲကို location နဲ့မပြောဘဲနဲ့ quality နဲ့ပြောပြတယ်။ဒီပေါ်မှာ mission quality အမှန်ကတော့နတ်ပြည်နဲ့ငရဲက location လည်းဟုတ်တယ် quality လည်းဟုတ်တယ်မှန်ငါးပါးကိုကြည့်ဟုတ်တယ်မလားဒေဝဗုဒ္ဓမှန်ဆိုတဲ့ကသူကတကယ်နတ်ပြည်ကိုပြောတယ်ကိလေသာမှန်ဆိုတဲ့ကဒီတိုင်းမှာမာနထဲတာနဲ့ချက်ချင်းဖြစ်လာတဲ့စိတ်ဒုက္ခကိုပြောတာဒီမှာလည်းရှိဟုတ်တယ်မလားဒီနေ့အမြင်ပြောမယ်ဆိုဘုံဘုံတရားကြဖို့အတွက်နတ်ပြည်သွားကြည့်ဖို့မလို့ငရဲသွားကြည့်ဖို့မလို့နိုင်ပြီအလူပြည်တိုင်းမှာဒုက္ခတွေပြည်နေဒီဒုက္ခကိုပဲကြည့်တရားရတယ်ကဲနားပြီးတော့စွန့်စားပြီးမှမလား